ကျမအတတမှာအထူးပဲခံစားရတယ်။ဒီကာလဟာဖုရားခင်ဟာကျမတို့ကိုနည်းနည်းလေးအရာတွေဖွင့်ပြခြင်းတဲ့အချိန်ဖြစ်တယ်။နောက်ဆုံးတော့ကာလမှာသူ့ရဲ့နည်းနည်းလေးအရာတွေကိုသူ့ရဲ့တာသမိတွေကိုသိရှိစေပြီးတော့ကျမတို့လောကသားတွေကိုပြန်လည်ပြီးတော့ကုညီမဆာနိုင်ဖို့ရံအတွက်ဖြစ်မယ်။ပြီးတော့ကျမတို့ဖုရားခင်ဟာကျမတို့နဲ့မိဒအဟာရဖွင့်ခြင်းတော့ဖရားလေးပဲဖြစ်တယ်။သူနဲ့ကျမတို့ရဲ့ဈားထဲမှာရင်းနှီးမှုသက်ဝေဖို့ရံအတွက်ဖရားကကျမတို့ကိုသူ့ရဲ့ ယူပါယုံတွေဖွင့်ပြရဲအိမ်မက်တွေဖွင့်ပြရဲသူရဲ့အတန်တော်အားဖြင့်စကားပြောရဲသူအထီးတွေ့အားဖြင့်တော်လကောက်သူရဲ့အနာမှရှိခြင်းမျက်မှောက်တို့ခံစားခြင်းအားဖြင့်တော်လကောက်ဘုရားသခင်ကနိလန်အမျိုးမျိုးနဲ့စကားပြောနေတာဖြစ်တယ်ဘုရားသခင်ကကျမတို့ကိုချစ်တဲ့ဘုရားဖြစ်တဲ့အတွက်ကျမတို့ကိုနေ့ရဲ့တိုင်းမှာစကားပြောခြင်းနေဆိုတော့ကျမတို့သိဖို့လိုရတယ်။ဒါပေမဲ့ဘုရားသားသမီးတွေတော်တော်များများကဘုရားရဲ့အတန်တော်ကိုကြားနိုင်တယ်ဆိုတာမသိကြဘူး။ ဖုရားသဒ္ဓမိတွေတော်တော်များများဖုရားခင်တို့ကိုစကားပြောဖို့ရန်အတွက်ငါတို့ကမထိုက်တန်ဘူးငါတို့ကအမှုတော်ဆောင်မှမဟုတ်တာဆိုပြီးတော့ဖုရားအထံတော်ကိုနားမထောင်မင်းနဲ့တော်လာတဲ့အခါမှာဆုံရှုံမှုတွေနဲ့ကြုံတွေ့ရတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်။ဒါဝန်လေးစရာဖြစ်တဲ့ဖုရားကယုံကြည်သူတိုင်းကို တူရ well, ဲ asleep, so ့တိုးတွေလို့ခေါ်ပါတယ်။ငါတိုးတို့ဒီငါစကားကိုကြားပြီးငါနောက်တိုးလိုက်ကြားပြီးလို့ပြောထားတာဖြစ်တဲ့အတွက်ကျမတို့ဟာဖခင်ရဲ့အတဏ္ဍာကိုကြားနိုင်တော်သူတွေဖြစ်တယ်။အာမင်ဖခင်ရဲ့တန်တော်ကိုကျမတို့ကြားတဲ့အခါမှာနိလန်အမျိုးမျိုးရှိတဲ့နေရာမှာကျမဒီနေ့မှာလေးပဲဒီမြင်ခြင်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဝေငှသွားမှာဖြစ်တယ်။မြင်ခြင်းနေပေထဲကိုကျမတို့သွားဖို့ရန်အတွက်လိုတယ်။အဲ့တော့ကျမဒီနေ့မှာဝေငှတော့မယ့်ခေါင်းစဉ်ကတော့မြင်သောနေပေအကြောင်းဖြစ်ပါတယ်။ မြင်သောနေပဲဆိုတနည်းအားဖြင့်ပြောမယ်ဆိုရင် seer ram လို့ခေါ်ရဲမြင်သောသူတွေမတည့်ရသောနေပဲဖြစ်တယ်။ယေရှုခရစ်တော်ဟာညီ ਜੀ ကိုလာတဲ့အခါမှာလူစားတိတရားရ ాయని တို့ခံယူပြီးတော့လာတယ်။ယေရှုညီ ਜੀ ကိုလာတဲ့အခါမှာဖះစားတိတရားရ ాయని တို့ပါတယ်လို့လူစားတိတရားရ ాయని တို့လည်းပါတာဖြစ်တယ်။အဲ့တော့ယေရှုကကျမတို့အုပ်အပပုံသက်တဲ့အနေနဲ့သူကညီ ਜੀ မှာအမှုဆောင်ခဲ့တယ်။ယေရှုညီ ਜੀ မှာအမှုဆောင်တဲ့အခါမှာလူသားတစ်ယောက်ကတည်းအမှုဆောင်ခဲ့တာဖြစ်တယ်။ ဖျားတပားကဲ့သို့ပဲเนาะဖျားကဲ့သို့အမှုဆောင်ခဲ့တာမဟုတ်ဘဲနဲ့ဖျားရဲ့ဝိညာဉ်တော်ကိုခံယူပြီးလူသားတယောက်အနေနဲ့အမှုတော်ဆောင်ခဲ့တယ်။ဒါဟာကျမတို့ရှောက်လန့်မဲ့ဘဝတတတာဖြစ်တယ်။ကျမတို့လည်းယေရှုကသူ့ရဲ့ဝိညာဉ်တော်ကိုခံယူပြီးတော့လူသားတယောက်အနေနဲ့မြေကြီးမှာအမှုဆောင်ဖို့ရန်အတွက်ခေါ်တယ်။အဲ့တော့သူကကျမတို့ကိုပုံသက်တဲ့အနေနဲ့ရှေးဥစွာပြသခဲ့တာဖြစ်တယ်။အာမင်။အဲ့တော့ယေရှုကလူသားတယောက်အနေနဲ့သူ့အမှုဆောင်တဲ့အခါမှာ तू လှုပ်လို့ရှိတဲ့အရာတခုရှိရဲ။အဲ့ဒါဘာလဲဆိုတော့ခမီးတော်ကိုမြင်၍သာပြုရဲလို့ပြောတယ်။ယေရှုဒီ तू လှုပ်ချင်တာကိုမလုပ်ဘူး။ तू လှုပ်ချင်တယ်လို့ကိုမလုပ်ဘူး။ तू တွားချင်တဲ့နေကိုတွားတာမဟုတ်ဘူး။ तू ချမ်းမာစေတဲ့အခါမှ तू ချမ်းမာစေခြင်းတဲ့ပုံစံနဲ့ तू ချမ်းမာစေတာမဟုတ်ဘူး။ तू လှုပ်လေရရမှာအမြဲတမ်းမှာခမီးတော်ရဲ့ဖွင့်ပြချက်ကို तू ဟာစောင့် เออจุมาโรอดุๆจี้ๆอ่ะเนาะจุมาเนอดุရှင်โอออนครุเวคันจิงงา2920มาเยชูก็เลยเต็นโนอางอมันกันซูดีกาคมีร่อปิゅร่อมูโดอหมุโตต้าร่อทีหนีล้วยตาปิゅอิมิมิอโลอเลียอเปอหมุโกมะมะปิゅไหนคมีร่อปิゅร่อมูตะเมียอตัยต้าร่อเลยปิゅอิ ခမီးတော်ဒီသားတော်ကိုခြစ်တော်မူ၍ပြုတော်မူသည်။တို့ကိုတားတော်အားပြတော်မူ၏။သင်တို့ဒီအံ့ဩဖွယ်ရှိစီခြင်းကဤမြတ်မကတား၍ကြီးစွာသောအမှုအရာတို့ကိုတားတော်အားပြတော်မူလိမ့်မည်။အာမင်။အဲ့တော့ယေရှုသည်ခမီးတော်ပြုတော်မူသောအမှုကိုသာပြုရတယ်။အတနည်းအပြည့်ပြောမယ်ဆိုမမြင်ရတဲ့နေပေမှာယေရှုသည်ခမီးတော်ဘာလုပ်နေလဲဆိုတာကိုကြည်တယ်။ကျမတို့ရောကြည်နေသလား။ကျမတို့ရော ဖ ያ ဘာလုပ်နေလဲဆိုတော့မမြင်ရတဲ့နေပင်မှာမြင်ပြီးတော့ပြူလာလားဒါမှမဟုတ်ယင်ကျမတို့အလင်းသင့်လုံးလုံးနေတာလားကျွန်မတို့စိတ်ပါဝင်စားတဲ့အရာကိုပဲလုံနေတာလားဒါဆင်စားစရာဖြစ်တဲ့ကျမတို့တကယ်သွားရမယ့်အသက်တာယေရှုပုံသက်တွေပြီးခဲ့တဲ့အသက်တာမျိုးဖြစ်တဲ့ခမီးတော့ပြုတ်နေတဲ့အရာမမြင်ရတဲ့နေပင်မှာခမီးတော့ပြုတ်ချင်တဲ့အရာသူ့ရဲ့နှလုံးသားကိုကျမတို့ဟာရှာပြီးတော့လုတ်ဖို့ရံအတွက်ဖြစ်တဲ့ အာမင်အဲ့ဒီပြင်ဒီမှာထပ်ပြောတာခမီးတော်ပြုတော်မူသည်တမ냐အတိုင်းတားတော်လေပြု၏ခမီးတော်သည်မမြင်ရတဲ့နေပင်မှာပြုတဲ့အတိုင်းပဲယေရှုကမြင်ပြီးမှပဲပြုတယ်ဟာလေလုယအောက်မှာဖတ်ဆက်ပြောလေဆိုတော့ခမီးတော်ကတားတော်ကိုချက်တဲအတွက်ကြောင့်မို့လို့လေဖော်ပြတယ်အာမင်ပတ်ကြောင့်ယေရှုကခမီးတော်လုပ်တဲ့အရာကိုမြင်ရတယ်ခမီးတော်ကတားတော်ကိုချက်တော်ကြောင့်ဖြစ်တယ်ဒီနေ့မိဆွေအဲ့ဒါကျွန်မတို့အတွက်ကတိတော် ကျမတို့ကိုလေဖရာတခင်ကချစ်တဲ့အတွေ့အကြုံမလို့ဝိညာဉ်ကြီးရနေပေရဲ့နှဲ့နေရတွေကိုဖွင့်ပြမှာဖြစ်တယ်။ဟာလေလုယ။အာမင်။ကျမတို့မြင်တွေ့ရတဲ့အခွင့်ကိုရ lấy မယ်။ဟုတ်ပါတယ်ဖရာစကားပြောတဲ့အခါမှာကျမတို့အတန်အဖင်စကားပြောလို့ရှိရယူပာယုံအဖင်စကားပြောလို့ရှိရအန်ဒါစတန်ဒင်းဆိုတဲ့နားလေစေခြင်းအဖင်သူရဲ့နှုတ်ကပတ်တော်ကိုနားလေစေခြင်းအဖင်စကားပြောတဲ့ပုံစံနေရှိရတယ်။ဒါပေမဲ့အဲ့ဒီအแทမှာကျမတို့ဒီမြင်သောနေပေမှာ လျှောက်လှမ်းလို့ရတယ်။ယေရှုလိုပဲခမီးတော်မြင်သမ ्या ကိုตาတော်ကမြင်ပြီးတော့ပြုတ်တယ်။အဲ့ဒီနေပယ်ထဲမှာကျမတို့လျှောက်လှမ်းလို့ရတဲ့ ဆန္ဒရှိရအောင်ကိုအလုံးကိုဖိတ်ခေါ်ကြတာဖြစ်တယ်။ hallelujah. amen အချို့သောအရာတွေကိုယေရှုကကြားပြီးတော့ပြုတဲ့အချိန်ရှိတယ်လို့အချို့သောအချိန်တွေမှာယေရှုဟာမြင်ပြီးတော့ပြုတယ်။အဲကျွန်မတို့တသက်တာတွေမှာလည်းဖခရဲ့အတန်တော်ကြားရတဲ့အချိန်ရှိလိမ့်မယ်။ spiritual ears နဲ့ကျွန်မတို့ကြားရတဲ့အချိန်ရှိလိမ့်မယ်။ amen ကျွန်မတို့ spiritual run ဆဲမှာလည်း seer anointing နဲ့မြင်နိုင်သောသူရဲ့ဘိသိက်ခြင်းနဲ့ကျွန်မတို့ရှောက်လန်းနိုင်တဲ့အချိန်တွေရှိလိမ့်မယ်။ အာမင်ဟာလေလုယအာမင်ပြောင်ငါမြင်နိုင်တော်သူဖြစ်တယ်အာမင်အဲယေရှုခရစ်တော်က सीरम ထဲမှာမြင်နိုင်တဲ့내ပြည်ထဲမှာဝင်ထွက်သွားလာတဲ့သူဖြစ်တယ်ခမီးတို့ကသူကမြင်ပြီးတော့အဲ့ဒီခမီးတို့ပြုရအမှုကို तै ဆောင်ပြီးမြေကြီးမှာသူလုပ်တဲ့အခါမှာ အောင်မြင်ခြင်းရတယ်ဆိုတော့ကျမတို့တွေ့ရယေရှုကအများကြီးလှုပ်ခဲတာမဟုတ်ပါအဲ့လိုပြောလို့နည်းနည်းလေးပဲလှုပ်ခဲတာလို့လည်းကျမမဆိုလိုပါဘူးဒါမှမဟုတ်ယေရှုကိုကျမတို့ကြည့်တဲ့အခါမှာ तू လှုပ်တဲ့အရာရာတိုင်းဟာရည်ရွယ်ချက်ရှိတယ် तू လှုပ်တဲ့အရာရာတိုင်းဟာယေရှုက33နှစ်ပဲမြေကြီးမှာနေပါတယ်3နှစ်ပဲအမှုတော်ဆောင်ပါတယ်အသက်30အထိမှာယေရှုဟာ ministry အလုပ်ကိုကျေပြန့်ဆိုတာမလုံဆောင်သေးဒါမှမဟုတ်30ကနေ33နှစ်ဆိုတော့3နှစ်အတွင်းမှာယေရှုအမှုဆောင်တာဟာကဘာကြီးကို깟လှုပ်နိုင်ခဲ့တယ် အအောင်စီရကောင်းတယ်နှစ်အအနေငယ်လေးပဲကျမတို့အမှုတော်ဆောင်တာဘလောက်ကြာနေပြီလဲကျမတို့လုပ်ဆောင်မှုတွေဘလောက်တောင်မှမြားပြခဲ့ပြီလဲဒါပေမဲ့ကျမတို့လုပ်ဆောင်တဲ့အရာတွေကတကယ်ဖျားဖို့ပြတဲ့အရာတွေဖြစ်ရလားဆိုတာကျမတို့စဉ်ချင်းစီရဖြစ်တယ်အာမင်အဲ့တော့ကျမတို့ဘာလုပ်လဲကျမတို့လုပ်တဲ့အရာဘုရားခိုင်းတဲ့အရာဖြစ်ဖို့ရန်အတွက်အဲ့မြင်သောနယ်ပေထဲမှာကျမတို့ရှောက်လှမ်းဖို့ရန်အတွက်လုပ်တယ် hallelujah အာမင်အဲ့တော့ယေရှုကလည်းကျမတို့ကိုမြင်ပြီးတော့လုပ်ဖို့ရန်အတွက် ဆန္နာရှိစီခြင်းလို့ဒါကိုပြောခဲ့တာတားတော်ကခမီတော်ပြုတ်တဲ့အရာကိုမြင်ပြီးမှပြုတ်တယ်ခမီတော်ကတားတော်ကိုချစ်တဲ့အတွက်ကြောင့်မြင်စေတယ်ဆိုတာဒါကြောင့်ယေရှုပြောခဲ့လေကျမတို့ရဲ့အတ္တဓာတ်ထဲမှာလဲအဲ့ဒီ네ပေထဲမှာရှင်းလန်းလို့ရဆန္နာရှိလာဖို့ရန်အတွက်ယေရှုပြောခဲ့တာကျမတို့ရဲ့네ပေထဲမှာရှင်းလန်းရမယ် CRM စိတ်မှာကျမတို့ဟာရှင်းလန်းရမယ်အဲ့ဒါဒီမြင်ချင်းဆိုတဲ့အရာကကဘာဦးကလေးကဖယားရဲ့အကြံစီတော်ဖြစ်ပါ အာရနေဧဝကဖယားတစ်ခင်းနဲ့မိတ္တဟာယဖွဲ့တဲ့အခါမှာကျမတို့မြင်တာကပို့မြင်ပြီးတော့သူတို့ဟာမိတ္တဟာယဖွဲ့ခွင့်ရခဲ့တဲ့သူတွေဖြစ်တယ်။ဖယားနဲ့မျက်နှချင်းဆိုင်တွေ့ခွင့်ရတယ်၊ဖယားနဲ့အတူတူရှောက်လှမ်းခွင့်ရတဲ့သူတွေဖြစ်တယ်။သူတို့ဟာနားလေတဲ့ဝိညာဉ်ရေးရာရဲ့နှဲ့နှေးမှုတွေကိုလည်းနားလေတော့သူတွေဖြစ်တယ်။ဒါပေမဲ့တရက်မှာໝွေကဧဝကိုစုံစမ်းတဲ့တွေးဆောင်တဲ့အဲ့ဒီခါမှာဧဝက သူ့ကို समझ နေမှာချာဆင်ခေကျမရဲ့အူကြီးကပောက်တန်းခန့်ပြီးတော့အငယ်ငါးကနေခုနှစ်မှာအเจ้าမှုကထိုအသီးကိုစားတော့နေလိုက်တဲ့တွင်တော့မျက်စိပွင့်လင်းလျက်ကောင်းမကောင်းကိုသိပြီးဖယားသခင်ကဲ့သို့ဖြစ်ကြလက်တန့်သူကိုဖယားသခင်သိတော်မူဤဟုမိမ့်မအားဆို၍မွေရဘာပြောလေမင်းအဲ့ဒီအသီးကိုစားလို့ရှင်မင်းတို့သိမှာမဟုတ်ဘူးအဲ့ဒီအသီးကိုစားလို့ရှင်မင်းတို့မျက်စိပွင့်လိမ့်မယ် เมนอคามก้องติ่เหล่เมพยาธิคินโลเวผิดเหล่เมตะเกเรหมวยโซเรตัวเนาะตะเกเรโนสารันกะหมวยเกดฮันซองพี่รอลาดาผิดเตสารันกะเบโดมาตมาเตยอกะไม่ပြောบ่อะเมเรตู่ပြောเดออย่าเดเล็งเนออย่าเดอีเวตู่ပြောเดออย่าเดย่ะเมนอเยสิป่วนเหล่เมโลပြောดาตะเกเรโนอารเนเอวากะเยสิป่วนพี่ดาเมตรุกะเมนไนตอตู่รีผิดเตตรุกะ ချနိုင်တော့သူတွေဖရားနဲ့ထီထွေးခွင့်ရတော့သူတွေဘုံတော့ကိုမြင်ရတော့သူတွေဖြစ်တယ်အဲ့ဒါမို့သူတို့ရဲ့အပေါ်မှာဘုံနဲ့ဖရားလွှမ်းခြုံပေးထားတာကိုသူတို့သိတယ်သူတို့ရဲ့အတက်တားမှာရှက်ကြောက်ခြင်းမရှိဘူးဘုံကိုသူတို့ဟာမြင်တွေ့ခွင့်ရဘုံကြီးနဲ့ဖရားကိုသူတို့ဟာမြင်တွေ့ခွင့်ရတဲ့သူတွေဖြစ်တယ်ဒါမင်းစာတန်းကပြောလေမင်းတို့မျက်စိပွင့်လင်းလိုက်ဒီအသေးကိုစားမှာမင်းတို့မျက်စိပွင့်လင်းလိုက်မယ်လိညာမှုဖြစ်တယ်ကောင်းမကောင်းဝယ်ဒီတော့မှတိလိမ့်မယ်မျက်စိပွင့်ရင်ဘာဖြစ်မလဲကောင်းမကောင်းကိုပိုင်းခြားနိုင်တဲ့ဉာဏ်ရှိသွားပြီ မင်းသိတိလား RNA ဧဝါလေးကောင်းမကောင်းပိုင်းချနိုင်တယ်ပြီးတော့ဖယားသခင်ကဲတို့ဖြစ်ကြလိမ့်မယ်တကယ်လို့တို့ဟာဖယားသခင်ကဲတို့ဖြစ်ပြီဒါပဲဖယားကဲဖန်ဆင်းခရေကဘင်းလေငါတို့ ਨੇ ပုံတရအညီလူကိုဖန်ဆင်းကြစိုးလို့ပြောတာဖြစ်တယ်တနည်းပြောမှာဆို RNA ဧဝါဖန်ဆင်းခရေကဖယားနဲ့တူပြီးသားပဲ เนสิบปွင့်บี้ดาเปสรุกาวกาวตี้บี้ดาเปพะย้าเนตู่บี้ดาเปดาใบเมมวยอะเล็งเนดีอตีโอซามาเมนโนอะเมียนไนเปอะคูดีนี่มาเลยันตู่อะจุมารูรีโกเล็งเนบาเปียวเลเมนโนอะมะเมียนไนเต้บุเมนโนอะมะจ้าไนเต้บุพะย้าตังเเกตันโนจ้าบู่ยันโนเมนโนอะมะผิดไนเต้บุโลลาเล็งเนเม้ซวยไอ้ดิเล็งญาหมูเดมาแท็บปี้รอ မရှုံးနိုင်ပါစေတဲ့အာရဲတဲ့ဧဝအဲ့ဒါကိုယုံကြည်တဲ့အတွက်ကြောင့်မို့လို့ဗာလို့လိုက်တည်းလေဆိုလို့ရှင်ရထိုးပင်ဒီစားပွေကောင်းချင်းအစင်းလေးလှချင်းပညာတိုးပွားစေလုံလောကနှစ်သက်ဖွယ်သောအပင်ဖြစ်ခြင်းကိုမိမသည်မြင်ရင်းအသီးကိုယူ၍စား၏ခင်မွန်းလည်းပြေး၍သူသည်လည်းစားထိုးသူနှစ်ယောက်တို့သည်မြစ်စီပွင့်လင်း၍မိမိတို့ရှိနေအဝတ်ချည်စီရှိသည်ကိုတည်မြင်ရင်းမိမိတို့ဝွယံဖို့သင်းမောတဖမ်းမင်အရွက်တို့ကိုချက်၍ခါးစည်းကိုလောက်ကြိုက် บางผิดตัวเลยเมสิโรป่นตัวไปだเมพยาตเกนป่นสีจินเนะอียาโดโมหอะคูโลกายีมาเลเนาะชู่ลูเรอเมญโมยังตั่วโซบิโรเลุดเดออียาเรชี่เดอชู่โตพรักทิสติตั่วโรเลุดจาเดอだเมเมสิจุม่าจี้เดอเอคคามะเอรี่เมสิป่นนาฆพยาเมญสีจินเนะเนเบโอมญินามาะโหเปพยามาเมญสีจินเนะเนเบรีตัอมญินาผิดเนะ အဲ့ကမှာနတ်ဆိုးတွေမြင်တဲ့အရာတွေနှောင်းချိန်ချောက်ချင်းနေခံရတဲ့အိမ်မက်တွေထဲမှာသူတို့ကမကောင်းဆိုးဝါးတွေလိုက်လာတယ်ဆိုတဲ့အရာတကယ် tormenting သူတို့ကိုနှိပ်စက်ညှဉ်းပန်းနေတဲ့အရာခံကြ။ဘာကြောင့်မို့လို့လဲဆိုမမြင်တဲ့네ပေမှာမျက်စိပွင့်သွားလို့ဖြစ်တယ်။ சார ံကသူတို့ကိုလိမ့်နေ။တင်းတို့ကမမြင်သေးဘူး။တကယ်တော့သူတို့ဟာမြင်ပြီဖြစ်တယ်။ဖျားသခင်အဖေဘူးဝင်မျက်စိပွင့်သောသူတွေဖြစ်သွားတယ်။ဒါပေမဲ့သူတို့ဟာဖျားစကားကိုနားမထောင်ပဲရန်သွေးစကားကိုနားထောင်တဲ့အတွက်ကြောင့်မို့လို့ ဝိညာဉ်မျက်စိပိတ်ပြီးတော့မပွင့်တဲ့နေပေမှာမျက်စိကပွင့်သွားတယ်အဖြစ်တရားနဲ့ပတ်သက်မင်းအမြင်ပွင့်သွားတယ်မကောင်းတဲ့နေပေဒီမှာအမြင်ပွင့်လာတယ်ဆိုတော့ကျမတို့မြင်ရအဲကျမတို့ရဲ့အသက်တာထဲမှာဝိညာဉ်မျက်စိပွင့်မှုဆိုတော့ဖရာသခင်ကပွားဥကရေအရလိုဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်ကပွားဥလူသားကိုဖြန်စင်းခရေကမျက်စိပွင့်ပြီးတော့မျက်စိပွင့်တယ်လို့ပြောတဲ့ခါမှာဘုံတော်နေပေတွေမှာမျက်စိပွင့်ဖွရန်အတွက်ဖရာသခင်ကကျမတို့ကိုဖြန်စင်းခရေကရည်ရွယ်ခဲ့ပြီးသားဖြစ်တယ်ဖြန်စင်းခရေကတစ် ဖြစ်ပြီးသားဖြစ်တယ်။အာမင်။အဲ့ဒီနေပေရဲမှာကျမတို့ဒီယေရှုခရစ်တော်အားဖြင့်ပြန်လည်ရှင်းလန်းခွင့်ရတယ်။ယေရှုကိုကျမတို့ယရတဲ့အခါမှာကောင်းငင်တော်ရုံသာမကောက်။ကောင်းငင်နိုင်ငံနဲ့ဆိုင်တဲ့အရာတွေကိုမြေကြီးမှာကလေးကပင်ခံစားခွင့်ရလာပြီဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။ဒါကြောင့်မလို့ဟောယေရှုဝမ်းခရစ်ဝင်ခန်းကြီး၁၂အငယ်၃၆၄၀မှာပြောတယ်ဒါဟေရှာယပရိုဖက်ပြုခဲ့တဲ့အရာကိုပြန်ပြောတာဖြစ်ပါတယ်။ဘာပြောလဲဟေရှာယက သူတို့မျက်စီမမြင်စိတ်နှလုံးနားမလဲအကြည့်မပြောင်းလေသူတို့အနာရောဂါကိုငါမငိမ့်စေသည်တိုင်အောင်သူတို့မျက်စီကို क्वे စေတော့မူဤဘေးခါမှာလေအပြစ်တရားဝင်လာတဲ့အခါမှာမျက်စီကိုရေသွားတယ်ွင့်မျက်စီချုပ်သွားတယ်ဖျားကိုမမြင်နိုင်တော့ဘူးမချမ်းမနိုင်တော့မစ်စိပိတ်တဲ့အခါမှာဆုံရှုံမှုတွေဖြစ်လာတယ်ဆိုတော့ကျမတို့မြင်ရတယ်စိတ်နှလုံးနေနားမလဲတော့ဘူးအကြည့်နေမပြောင်းလဲတော့ဘူးအနာရောဂါတွေမတက်တာရတော့မစ်စိပိတ်သွားတဲ့အခါမှာဒါတွေဖြစ်လာတယ် nestjs ไปตัวเดียวกับพญาเนี่ยสะสั่นลงไม่ได้หรอだめวิญญาณญญษิป่วยหมดยันตัวเยชูคริสต์တော့ก็ลาတယ်ชูแอนคริสต์วินค้านญโกอငွေ39มาเยชูก็เลยญษิไม่เห็นတော့ดูที見似ခြင်းกาละกา見တော့ดูကိုญษิแก่นสีခြင်းกาละกางาดีเตียซีเห็นอยู่อีโลกะโตยောက်ลาไปหูไม่หนอมุยอาเมน nestjs မမြင်တဲ့သူတွေဝိညာဉ်เมสิกန်နေတဲ့ကျမတို့ကိုဖခင်ယေရှုခရစ်တော်ဖခါပြန်မြင်စေဖို့ရန်အတွက်ဤလောကကိုကြွလာတာဖြစ်တယ်။ဒါကြောင့်မို့ယေရှုမိကြီးကိုလာတဲ့အခါမျက်စိကန်နေသူတွေညောက်များစွာကိုယေရှုဟာပြန်ပြီးတော့အလင်းဖွင့်ပေးခဲ့တယ်။ဥမာဘာတိမဲလိုမျိုးဘာတိမဲကတံတားဆားဖြစ်တယ်။သူကယေရီခေါမြို့နားမှာတံတားဆားနေရတယ်။ဒါမဲ့ယေရှုကသူရဲ့မျက်စိကိုပြန်ဖွင့်ပေးခဲ့။အဲ့ဒီမျက်စိဖွင့်ပေးရသောကကျမတို့လောကမျက်စိကိုယေရှုကဖွင့်ပေးယုံတော်မကောက်ဝိညာဉ်ရေးရနေပေမယ့် မြင်နိုင်တဲ့ message ကိုယေရှုကပြန်ဖြန့်ပေးပြီလို့ကြေညာနေခြင်းဖြစ်တယ်။ हालेलुया आमेन ပြောပါဦးငါမြင်နိုင်သော message ရှိတယ်။ आमेन မိษွေအသက်တာမှာယေရှုခရစ်တော်ကိုမိမိရဲ့ကေတင်ပိုင်ရှင်ဖြစ်လက်ခံပြီးပြီ။ယေရှုခရစ်တော်အားဖြင့်တန်ထာရအသက်ကိုရသောသူဖြစ်တယ်လို့ကိုယ့်ကိုယ်ကိုယ်သိရဆိုတန်ဟာမြင်နိုင်သောသူဖြစ်လာပြီ။ हालेलुया आमेन အဲ့တော့မြင်နိုင်တဲ့နေပေလေးကိုလာပါ။မြင်ရသောနေပေလေးကိုလာပါ။ Seal around စဲကိုလာပါ။ ကျမတို့အဲ့လိုမျိုးလာပါလို့ကျမပြောတဲ့အခါမှာဖယားသခင်ဘက်ကနေပြီးတော့ကျမတို့ကိုယူပါယုံတွေဖြွင့်ပြတဲ့အချိန်ရှိပါတယ်ကျမတို့မတောင်းဆိုဘူးဒါပေမဲ့ဖယားကသူ့ဘက်ကနေပြီးတော့သူ့ပေးတဲ့ message သုံးတခုရှိတဲ့အတွက်ကြောင့်မို့လို့ကျမတို့မတောင်းတဘဲနဲ့ဖြွင့်ပြတဲ့အချိန်တွေရှိတယ်ကျမတို့အိမ်နေရင်ဖယားခင်အိမ်မက်လာပေးတဲ့အချိန်ရှိတယ်တမတောင်းတ ဖယားကံအိမ်မက်လာပီးတဲ့အချိန်ရှိတခါတစ်လေမှလည်းเนาะကျမတို့အာတစ်ခုခုတစ်စုံတစ်ခုအိမ်မကလုံနေရင်နဲ့ဟင်းချန်နေတာပဲဖြစ်ဖြစ်အစားတော့ပြင်နေတာပဲဖြစ်ဖြစ်အလုတ်လုံနေတာပဲဖြစ်ဖြစ်အဲ့ဒီအချိန်မှာရုပ်တေဖယားကံတိသွေးခိုးရင်းမှပုံရိပ်တည်လာပီးတယ်ရုပ်ပါယုံနဲ့လာပြီးတော့စကားပြောတယ်ဒါ CRM ဖြစ်တဲ့ဒါပေမဲ့အဲ့ဒီအမှုကိုတင်ကားတောင်းတလို့မဟုတ်ဘူးဖယားဘက်ကနေလာပြီးတော့စကားပြောတဲ့အချိန်လေး ใช่จมอกบาะมาไอ่แมงเมาะย่าโซจ่มูเรเมษွေเลจ่มูมาบะเปลี่ยนพี่ร้อเซนจินจีบะโกตัตถาเนมาพะย่ะกินยุติยะอตวีโชหลาเปดะพะย่ะกินยุติยะอชุญญ์ควินเนเปดะไอ่แมดติเปดะจ่มพูหลาจ่มพูมาบะดําเมอะอเมเยร้มาพะย่าบักกะเป้คอนเวอร์เซชั่นโกอสาปุเสียมาโลบะจมรัวตคะทะเลมาพะย่านะสกาเปียวเดคะพะย่ะกินเปร้อพ่นเปียมาเลพะย่าพ่นเปียให้เลเมียนมาบพะย่ามะพ่นเปียให้เลมะเมียนมู้บพโซปิร้อเป้จมรัวตว้าโลมะย่าบะ လူတရားနဲ့ကျမတို့เนาะ relationship ရှိတဲ့အခါမှာဥပမာမိဘနဲ့ပဲဖြစ်ဖြစ်ကျမတို့မိဘနဲ့တအိမ်ထဲနေတယ်အငှဖင်ငှောက်စကားပြောမှပဲငါပြန်ပြောမယ်ဆိုတာမျိုးကျမတို့မလုတ်ကြပါအဖေကကိုယ့်စကားလာပြောသည်ဖြစ်စေမပြောသည်ဖြစ်စေကိုယ့်ဘက်ကနေပြီးတော့စကားပြောလို့ရပါတယ်ကိုယ့်ဘက်ကနေပြီးတော့ conversation ကိုအစာပြူလို့ရပါတယ် အမေလူတွေကဒီခါလေးကျရင်မာနာကြီးတယ်ဖရာဘကပဲအတင်းလာစကားပြောမှပဲဖရာအတန်ကိုနားထောင်တယ်ဖရာဘကနေပြီးတော့မပြောဘူးဆိုရင်သူတို့ဘကလည်းဖရာကဂရုမစိုက်သွားလာနေဒီတိုင်းပဲนาะငါတို့ကမမြင်မှုဖရာကျွန်တော်ကမဖွင့်ပြဘူးဖရာကျမကိုမဖွင့်ပြဘူးကျမကမြင်နေသူမဟုတ်ဘူးဒါမျိုးမိတ်ဆွေသိလား ကျမတို့ကျမ်းစာမှာပြောပြပီးသားဖြစ်တယ်တောင်းကြတော့တောင်းလေရမယ်လို့ပြောထားတယ်အာမင်ဒီဘုရားရောဗါလေကျမတို့ဘက်ကနေပြီးတော့အလိုရှိတဲ့စိုးရင်မြင်ချင်တဲ့ဆန္ဒရှိတဲ့စိုးရင်ဘုရားကကျမတို့ကိုဖွင့်ပြမှာဖြစ်တယ် Hallelujah Hallelujah အဲ့တော့ကျမတို့ဘက်ကနေပြီးတော့ conversation ကိုအဆပြေလို့ရတယ်ကျမတို့ဘက်ကနေပြီးတော့တောင်းတလို့ရတယ်ဖခင်ကျွန်တော်ကျမကိုယူပါယုံတဲ့စကားပြောပါမြင်ရတဲ့အခွင့်ကိုပေးပါကိုလို့မဟုတ်ချင်လဲကိုကျွန်တော်အပေါ်မှာဘာတွေသဘောထားလဲမြင်ရတဲ့အခွင့်ကိုပေးပါဆိုပြီး ကိုဘကကနေပြီးတော့အစာပြုတ်လို့ရတယ်ဒါဖျောက် PR ရရင်ပေးတာမဟုတ်ဘူးအချို့ကပြောတာဒါဆိုဖျောက်ကျွန်တော်ကအတင်းဖြန့်ပြဖို့ရန်အတွက် PR ပေးတယ်လို့များဖြစ်နေမလားမသိမိတ်ဆွေဖျားပေးတာမဟုတ်ဘူးဒါဟာရင်းနှီးကျွမ်းဝင်မှုဖြစ်တယ်ရင်းနှီးကျွမ်းဝင်မှုဆိုတာအမြဲတမ်းပဲကျွန်တော်တို့ဘက်ကနေလည်းအစာပြုတ်လို့ရတယ်ဖျားကကပဲအမြဲအစာပြုတ်စရာမလို့ကိုဘကကနေလည်းအစာပြုတ်လို့ရတယ်ဥမာကို့အဖေနဲ့ကိုနဲ့အိမ်မှာတိတ်နေနေတယ်အဖေကကို့ကိုလာပြီးတော့စကားပြောတဲ့ချင်းရှိရဟာတာနေကောင်းလားပါ냐 ตามโคบกกณีเลอเภอจนอเปลี่ยนตัวไลออกมั้ยเนาะบาโหลจินเลยบาบาพิษสีชินเลยเปียวบาโคบกกณีเลอสะอาดปูโลยาတယ်จမတို့อ่ะโกโกกูพยาตาทมิဆိုတီလို့ရှင့်จမတို့ရဲ့မြင်နေပုံစံဒီအားလုံးပြောင်းသွားလိမ့်မယ်ဘာသာရေးထုံးစံအရာဘုရားကိုမြင်နေဆိုတော့ဘုရားရင်ဖော်ပြมาပဲပေါ့ဘုရားမလုပ်ဘေးငါလဲဘေးတိနိုင်မလဲအဲ့ဒီနေရာမှာจမတို့ဆက်ပြီးတော့หนีလို့ไม่ได้อามิဒီကိမြင်ခြင်းနေဆိုရင်ဘုရားတစ်ခေတ် ဖွင့်ပြဖို့ရန်အတွက်ကိုဘကနေပြီးတော့တောင်းဆိုဖို့လိုတယ်ဆန္ဒရှိဖို့ရန်အတွက်လိုတယ်ဒါကဖះကိုကျမတို့ကနော်အတင်းဖျားပေးတာမဟုတ်တယ်လို့ကိုကကိုမြင်ချင်တာမြင်တာမျိုးလည်းမဟုတ်ပါကိုကကိုမြင်ချင်တာမြင်လို့လည်းမရပါဖះဘကပဲဖွင့်ပြပေးတာဖြစ်တယ်ပြောပါဦးယူပါယုံဆိုတာဖះဘကပဲဖွင့်ပြပေးတာဖြစ်တယ်အာမင်ဒါပေမဲ့ဖះဖွင့်ပြလာဖို့ရန်အတွက်ကျမတို့ကနေရယူတက်ဖို့လိုတယ် ဆိုတော့တင်ကအိမ်မှာဘယ်တော့မှမရှိဘူးဆိုတင်ဖေးကတင်ကိုဘယ်လိုစကားပြောလို့ရမလဲ။တင်ကအိမ်မှာတခါမှနေရမယူဘူးအဖေခေါ်လို့ရတဲ့နေရာမှာတင်မရှိဘူးဆိုရင်အဖေကဘယ်လိုတင်ကိုစကားပြောလို့ရမလဲ။တင်ပြောခြင်းစိတ်မရှိဘူးဆိုရင်ဘယ်လိုမျိုးစကားပြောလို့ရမလဲ။ဒီလိုပဲကောင်းခင်ဖားခင်ဟာလဲကျမတို့ကစကားပြောလာဖို့ရန်တော့ကျမတို့ဟာအစင်တဲ့အနေထားမှာရှိနေဖို့ရန်တော့လို့ရ Take your position နေရမှန်မှနေရယူဖို့လို့ရ။ အမေအကျမတို့ဒီဖရားရဲ့ဖွင့်ပြခြင်းကိုလိုချင်နေဆိုရယ် okay see ရဖြစ်ချင်တယ်မြင်တော့သူဖြစ်ချင်တယ်ယေရှုလိုပဲခမီးတော်ဖွင့်ပြသမ ्या ကိုသာမြင်ပြီးတော့ပြုရတဲ့လူမျိုးဖြစ်ချင်တယ်ဆိုရင်မြင်မို့ရံအတွက်နေရာယူပါမြင်ဖို့ရံတော့ကိုယ့်ဘက်ကနေအမြင်ရမှာအစင်သက်မပြင်ပါယေမိ မြည်တန်းစကားခန်းကြီး3ငွေ25 26မှာဒီလိုပြောတယ်ကိုရောဘူမျော်လင့်တော်သူနဲ့ကိုရောဘူရှာတော်သူဤစိတ်ဝိညာဉ်အားခြာဘရဖရာသည်ဂျေဇုပြုတော်မူ၏ကေတင်တော်မူမည်ဟုမျော်လင့်လျက်ငြိမ်ဝတ်စွာစောင့်၍နေကောင်း၏ဖရာခင်ကိုမျော်လင့်နေသူရှာတဲ့သူလို့ခေါ်တယ်အဲ့ဒီလိုမျိုးလူတွေကိုကျွန်တော်တို့ဒီဖရာရဲ့ရှင်မောက်မှာလာပြီးတော့ you ไปงမြင်หมดอย่างตัวกูบักนี่อสาปิゅราหาพยาတကယ် reject မလုပ်ပါဘူးအဲ့ဒီသူတွေကိုဘလို့မြင်လဲဖยาကိုရှာတဲ့လူလို့မြင်ねမိ쇠တင်ဟဖยาကိုရှာတဲ့လူလာဖยาကိုရှာတဲ့လူတွေကဖยาဘက်ကမပြောသေးဘူးဒါပေမဲ့ကိုဘက်ကနေစောင့်နေတယ်ကိုဘက်ကနေတွေ့တဲ့အทีရှာတယ်တွေ့တဲ့အทีရှာဖို့ရန်တန်တဲ့တင်ချထားတယ်နေရာယူထားတယ်ပြင်ဆင်ထားတယ်အဲ့ဒီလူတွေကိုထာရဖยาဟာဂျေစုပြုတယ်တဲ့ Hallelujah ဒီစိတ်ပြပြပြီးတော့အိမ်မပြန်ရဘုရားသခင်စီရဲ့ဒီမျောလင့်နေဆိုရင်တောင်းတတဲ့ဝိညာဉ်ကိုရောက်ရဲစေတဲ့ဘုရားသခင်ဖြစ်တယ်အာမင်ဒါပေမဲ့မွန်းနေစီယာကကျမတို့ဘက်ကနေပြီးတော့ဘုရားအောင်စောင့်မျောခြင်းမရှိ啊ကျမတို့ဘက်ကနေပြီးတော့ဘုရားရှာဖွေတဲ့အနေလုံးသားမရှိပဲဘုရားဘက်ကဖွင့်ပြလာမှအတင်းပြိုးမှပဲကိုကနာချောင်တာမျိုးဖြစ်နေတယ်ဒါဝမ်းနေစီယာဖြစ်တယ် hejana gari jang kany 50 ange 30 te maro dilo khoe thara phaya ko myo len daw du lo mu ga a tie ja le mi shwe len da ke do mi mi ro atang ko a tip pyu pyin ja le mi pie daw le ma pin man khyi twa daw kha ma mo ya ja amen a lo ba byaw le thara phaya ko myo len daw du lo khoe de ma ro di phaya kin chan ga ni yu ba yong myin mo yan twa saung ni da di thara phaya ko myo len ni da မျိုလင်းတဲ့သူတွေကအားပြေးလိုက်မယ်မျိုလင်းတဲ့သူတွေကိုဖះကဖွင့်ပြလိုက်မယ်မျိုလင်းပြီးတော့စိတ်တကြသွားတယ်လို့မကြီးတော့မျိုလင်းပြီးတော့အားကုန်သွားတယ်လို့မြည်တော့မျိုလင်းတဲ့သူတွေဟာအားပြကြလိမ့်မယ်ဖះသခင်ရဲ့ဖွင့်ပြခြင်းကိုခံစားရလိမ့်မယ်ကျရောမျိုလန့်လားမျိုလင်းခြင်းရှိလား စလန်ဒီယ30အငွေ56မှာထာဝရဖရာဘုငါစောင့်လက်နေဤငါဝိညာဉ်သည်စောင့်လက်နေဤနှုတ်ကပတ်တော်ကိုငါမျော်လင့်ဤနတ်နတ်ကိုမျော်လင့်တော့ဒုလိုထက်မှကငါဝိညာဉ်သည်ဖရာရှင်ကိုမျော်လင့်လက်နေဤဖရာတန်ကနေဖွင့်ပြခြင်းကိုသင်စောင့်နေတာသည်ဖရာကိုမျော်လင့်နေတာဖြစ်တယ်သင်ဝိညာဉ်ဟဖရာကိုစောင့်နေတာစောင့်နေဆိုတာဘာလဲအချိန်ပေးတာစောင့်နေဆိုတာအများရမ်းမှာအချိန်ပေးတယ်လို့ အကြိမ်ပဲဖွင့်လို့ရပါတယ် waiting ဆိုရသည် you are given time spend in time invest in time အချိန်ကုန်တဲ့ဟာပေးနေခြင်းဖြစ်တယ်ကျမတို့ဘုရားသခင်သင်ကနေပြီးသေဆုံးတခုဖွင့်ပြလာဖို့ရန်အတွက်အချိန်ပေးပြီးတော့စောင့်ပါဒလားအမုံဖွင့်ပြခြင်းဖွင့်ပြမဖွင့်ပြခြင်းကိုလုံးဆက်ရှေ့ကကိုလုံးနေမယ်အဲ့လိုမျိုးပဲလားတမွေညင်ဝတ်ပြီးတော့ဘုရားသခင်ရှိမှစောင့်နေဒလားအချိန်ပေးပြီးတော့ဖွင့်ပြလာဖို့ရန်အတွက်စောင့်လား လူတယောက်ဝစဉ်ဆူတောင်းပေးတဲ့အခါမှာကိုဖြစ်ချင်တာတွေပဲပြောပြီးတော့ဆူတောင်းပေးလိုက်တာလားဒါမှမဟုတ်ဖယားသခင်ကြီးမှာစောင့်ပြီးတော့ဖယားဘာပေါ်ပြလာမလဲအဲ့ဒီပေါ်ပြလာမယ့် prophetic စကားကိုမြင်မြင်နေရတင်စောင့်ပြီးတော့ဆူတောင်းပေးသလားကျွန်တော်ဆောင့်တတ်ဖို့လို့ရအချိန်ပေးတတ်ဖို့လို့ရဖယားသခင်ကိုကိုယ့်ဘက်ကနေတောင်းဆိုတတ်ဖို့လို့ရဖယားသခင် prophetic vision တွေယူပါယုံနေရလာပွဲတဲ့ကိုယ့်ဘက်ကနေပြီးတော့စောင့်မြော်တတ်ဖို့လို့ရ it should be our normal lifestyle အဲ့ဒါကျမတို့ရဲ့သဘာဝသွာလာမှုပုံစံဖြစ်တဲ့ Amen ကျမတို့အဖေနဲ့ကိုယ်နဲ့စကားပြောသလိုပဲကိုယ်ရဲ့ချစ်ခင်ရတဲ့လူတစ်စုံတစ်ယောက်နဲ့စကားပြောသလိုပဲတို့ကိုကို့မပြောလိုက်ကို့ဘက်ကနေစပြောมาပေါ့ကို့ဘက်ကနေ separate down ဆိုมาပေါ့တို့တို့ပြောချင်လောက်ကို့ဘက်ကနေ conversation ကိုအဆပြုဖို့လုပ်ရယ် Hallelujah Amen အဲ့တော့ဆောက်ရမယ်ကျမတို့ waiting လုပ်ရမယ် အချိန်ပေးရမယ်ဟေဘကုတ်နှစ်တက်မှာတော့မပြောလဲဆိုလို့ရှိရင်ငါဒီလင်းစင်ပေါ်မှာရက်ရက်ရေးလိုက်လိုက်အမြင်နေလိုက်ငါအဘဲသောမိတ်တော်မူမျိုးကို၎င်းအပြစ်တင်ရင်အဘဲသောပြန်လျှောက်ရမျိုးကို၎င်းငါဆောင်ရနေစွဲ့တဘောပါလဲဟေဘကုတ်လဲဆောင့်နေတယ်အချိန်ပေးနေတယ် the song of habakkuk is not like that. Like the prophet is crying and wanting to change. Like the prophet is crying and wanting to be healed. Today we are going to say that Habakkuk's song is a prophecy that is correct. You people, at this time, remember the prophet said, "You are prophesying. You are prophesying in the future. You are prophesying in the past. The prophet said that you are prophesying. ဖယားကင်ကိုပြောချင်တာရှိရင်တစုံတစ်ခုများကိုပြောချင်တာရှိရင်သိရှိပါတယ်ကိုလို့ပြောပါဖယားကင်ပြောချင်ရဲ့သားနဲ့နားမထောင်ဘဲနဲ့ထွက်သွားတဲ့လူကျမမဖြစ်ချင်ဖယားကင်ပြောချင်အမေစိုးသားတို့မိနေနားထောင်နေရဲ့လားဖယားရဲ့နှလုံးသားရှာရဲ့လားကျမတို့ ဖခင်မနိုင်ငံနဲ့ပတ်သက်ပြီးပြောချင်တဲ့အရာရှိရှည်ဖခင်သင်ဘလောက်တိချစ်လဲဆိုတဲ့အရာပြောချင်တဲ့အရာရှိဖခင်ရဲ့စကားကျွန်တော်တို့ဘဝတစ်ခုလုံးပြောင်းလဲစေတယ်ဖခင်ရဲ့စကားကျွန်တော်တို့အောင်မြင်ခြင်းဖြစ်တယ်ဖခင်ရဲ့စကားဖန်တီးပေးတယ်အာမင်ဒါပေမဲ့အဲ့ဒီစကားကိုကျွန်တော်တို့စောင့်လာအစ int နေရမှာရှိသလားကြားနိုင်သောနေရာမှာကျွန်တော်တို့ရှိလာဒါမှမဟုတ်မကြားနိုင်လောက်အောင်အလွန်များတဲ့နေရာမှာပဲကျွန်တော်တို့နေရာယူထားလာဟေဘကုတ်ကသုံးစုံတစ်ခုမြင်ဖို့ပဲ ตัวสร้างน่ะหม่อมพยาธิခင်ปิ้วหล่าล้วရှင်ปิ้วฉินแลอะยาโกจ้าเรดูဖြစ်ปุอย่างตัวสร้างอามีนจุมารเรดูဖြစ်ปุโหล่จุมารสร้างเนี่ยအခါမှာสารန်38အငယ်ခုနစ်ကအကြမ်းညံပေးတယ်ထာวะพยาရှိတော့มาញိန်วุสွာณี ụy ကိုโรကိုငန့်နှဲ့လော့พยาကိုสร้างเนี่ยဘယ်လိုสร้างရမယ်တဲ့လေញိန်วุสွာณี ụy สร้างပါမယ်จุมาร ရှုပ်ရှက်ခတ်နေတဲ့အခါမှာဖယားသခင်တို့ جماعه တို့အချိန်မပေးနိုင်ဖယားကစကားပြောလိုက်လဲ جماعه တို့မမြင်နိုင်ဖယားမဖို့ပြတာမဟုတ်ဘူးမဖွင့်ပြတာမဟုတ်ဘူး جماعه တို့ကအဲ့ဒါပို့ပြီးတော့စိတ်ဝင်စားတာနေ جماعه တို့အာယုံကိုစို့ယူထားတဲ့အရာတွေရှိအလုတ်တွေတာဝင်တွေဝိတရားတွေလူတိုင်းမှာရှိပါတယ်ဒါပေမဲ့ဖယားစကားပြောလို့မရလောက်တဲ့အထိ جماعه တို့အလုတ်များနေရင်တော့မကောင်းဘူးဖြစ်တယ် တဲ့အခင်အတန်ကိုဂယုမဆိုင်နိုင်လောက်တဲ့အထိအလောက်များနေတာတော့မကောင်းဖြစ်တယ်လူကလေញိန်ဝဲစော်ဆောင်းမို့ဆိုတော့တကယ်ခတ်တယ်ញိန်ငိန်နေဖို့ဆိုတာအခုခက်လူတွေအတွက်အရန်ခတ်တဲ့ကိစ္စဖြစ်တယ်ကျွန်မကိုယ်တိုင်လည်းဒီတိုင်းပဲញိန်ငိန်နေလို့ရှင့်အိပ်ပျော်သွားတယ်ញိန်ငိန်နေလို့ရှင့်တော့အချို့တွေမနေနိုင်တော့ဖုန်းပွင့်ပုတ်မပွင့်တခခုတော့လုံနေတာဘာမှမလှုပ်ဖေးနေဖို့ဆိုတာမလွယ် Facebook မ दरucci ရေသူတို့စိတ်ဝင်စားလုံးလို့လဲမဟုတ်ဒါပေမဲ့အုံနောက်ကိုအနာမပီးချင်တာပွတဲ့ပွတဲ့အရင်ပိုလိုက်တဲ့အရာတွေကဘယ်နှခုမှတ်မိလဲပြန်မေးကြည့်မမှတ်မိတာတော်တော်များတယ်စိတ်လေးတကယ်တန်းတော့ဝင်စားမဟုတ်ဒါပေမဲ့ပါလေတစ်ခုခုမလွတ်ရရင်မနေနိုင်တာ business က lifestyle ဖြစ်သွားအလုပ်ရှုပ်ပြီးတော့နေရတဲ့အရာကိုလူတွေကခုံမှန်သွားပြီး ဒါမဲ့အဲ့အကြောက်စရာကောင်းတယ်ကျမတို့ဖျားရဲ့အတန်တော့ဂယုမဆိုင်ဖို့ရန်တော့အဲ့ဒီ lifestyle ကကျမတို့တွန်းပို့နေတာဖြစ်တယ်ဖျားတဲ့အောင်ကျမတို့ဂယုဆိုင်ဖို့အတွက်အားလုံးကဘာတစ်ခုလုံးရဲ့ကိစ္စတွေကျမတို့မသိဝင်သားစရာတွေအများကြီးရှိ Entertainment သေအရင်တော့ကရုပ်ရှင်တစ်ခွေကြည့်ရဖို့ဆိုတော့တပတ်လုံးဆောင်းရတယ်အဲ့ဒီအခွေကိုသူများအရင်ငှားတော့ရင်လည်းဆောင်းရသေးတယ်မမှီလားမသိဘူးเนาะအရင်တော့ကအခွေငှားတဲ့ခစ်ဆိုတာ Entertainment ဆိုတော့ကျမတို့လည်းရမ်းရှားတယ် ဒါမဲ့ entertainment အခုကရောကျမတို့ရဲ့လက်တစ်ချက်လက်ညိုးပေါ်မှာပဲရှိရတယ်။တစ်ချက်ထိပ်လိုက်တာနဲ့ entertainment နေပြီပဲ။ပျော်ပြေမဲ့အရာတွေကြီးပဲ။ entertainment နေဘယ်တော့ပဲကျမတို့စားတုံးစားတုံးအထဲတဲက desire စီပြည့်နေတော့လား။ပြည့်သွားလား။မပြည့်တော့ဘူး။တပုတ်ပင်းတပုတ်ရုံရုံတကားပြီးတကား။တချင်းတပုတ်ပင်းတပုတ်ကျမတို့မှမပြည့်နိုင်မှုဘာကြောင့်မို့လို့လဲဆိုတော့ဖျားပဲဖြစ်ပြရမယ်ကွက်လပ်မှာ entertainment နေနဲ့ကျမတို့ပြည့်နေလို့ဖြစ်တယ် ဒါပေမဲ့ကျမတို့က entertainment နိမိတ်အလုတ်ရှုပ်ပြီးတော့ဖခင်အတန်ကိုနားထောင်မှုအချိန်မပေးနိုင်တော့ business ဖြစ်တယ်။ငွေဝဖို့အချိန်ပေးရမယ်။ကျမသိတယ်ဒါဟာတကေခတ်တဲ့ကိစ္စဖြစ်တယ်။ဒါပေမဲ့စတင်ပြီးတော့ကိုယ့်ရဲ့အတ္တတာမှာအလေးအကျဉ်းတစ်ခုအနေနဲ့တိ싸ုတ်ဖို့ရန်တော့တိုက်တွန်းကြတယ် ဖယားတန်ခိုးသင်ဟာကြားဖို့ရံတော့တကယ် serious ဖြစ်တယ်စမ်းနာရှိတယ်တကယ်တိုးတက်ခြင်း ਨੇ Prophet Martin တိုးတက်ခြင်း ਨੇ ဖယားရဲ့ရင်းနှီးတဲ့မိတ်ဆွေဖြစ်ခြင်း ਨੇ ဖယားခင်ရဲ့နှလုံးသားကိုတည်ပြီးရေရှုလိုပဲမြေကြီးမှာဖယားပြုတဲ့အရာကိုမြင်ပြီးတော့ဒါပြုတဲ့သူဖြစ်ခြင်း ਨੇ ဆိုရင်တော့ညီဝစ်ဆိုစောင့်တဲ့အသက်တာကိုတီဆောက်ရမှာဖြစ်တယ်မလွယ်ပါဘူးဒါပေမဲ့စိတ်အစ်တဲ့ကိုရောက်လာပြီဆိုရင်သင်ဘဝမတူတော့ဘူးဖြစ်တယ်အောင်းဩစရာကောင်းတဲ့ဖယားရဲ့ဖွင့်ပြခြင်းလေးတဲ့ ထန်စားရမှာဖြစ်တယ်။အာမင်ဟာလေလုယ။ထေရှားနာဂရီကျန်ခန်းကြီး64အငယ်လေးမှဒီလိုပြောရဲကိုရောကိုမျော်လင့်သောသူတို့အဖို့လုံးကဂျေဇုပြုသောဖခင်ကိုရောမတပအချားသောဖခင်ကိုကဘာဥမဆရွအဘယ်သူများမကြားမသိပါလားနားဖြစ်မကြားမျက်စိဖြစ်မမြင်စဖူးပါဖခင်ကိုမျော်လင့်တဲ့သူတွေကိုဂျေဇုပြုတဲ့သူဖြစ်တယ်။သူတို့နောက်ဂျေဇုပြုနိုင်တဲ့သူဘသူမှမရှိဘူး။ သူ့ကိုမြောင်းလင်းပြီးတော့တင်လာတယ်စောင့်နေအချိန်ပေးတယ်ညင်ဝုတ်ချင်းနဲ့တူစကာပြောလာဖို့ရင်ပြင်းစင်နေဆိုရင်ဖယားကအဲ့ဒီသူကိုဂုံပြူလိုက်တယ် honor လို့လုလိုက်မယ်။သင်ရဲ့အချိန်ကိုသူ honor လို့လုလိုက်။ဈာန်ကူဖြန့်ပြလိုက်မယ်။စကားပြောလိုက်မယ်။ကျေးဇူးပြုလိုက်မယ်။သူများနဲ့တူမှာမဟုတ်။သင်ရင်တတ်တာထူးခြားခွင့်ရလိုက်မယ်။သူများမသိတဲ့နည်းနည်းရတယ်သင်သိခွင့်ရလိုက်မယ်။ဖယားရဲ့မိတ်ဆွေလို့အခေါ်ခံရလိုက်မယ်။အာဗြဟံလိုမျိုးမောရှေလိုမျိုးဖြစ်လာမယ်။သူတို့တွေလည်းတာမန်လူတွေပါပဲ။ဘာမို့သူတို့ဘာကြောင့်ထူးခြားလဲ။သူတို့ဖယားရဲ့အတန်ကိုကြားလို့။ဖယားကအကိုကြားဖို့ရန်တော့သူတို့အချိန်ပေးလို့ဖြစ်တယ်။ဖယားကလည်းနိက္ခတ်သွားလာလို့ဖြစ်တယ်။အာမင် ဟေ့ရတ်ခင်တဲ့ငို့ကျေးဇူးပြုလိုက်မယ်ဟာလေလုယားအာမင်အဲ့တော့ကျမတို့ဒီယူပါယုံလေးကိုကျမတို့လက်ခံရရှိဖို့ရတဲ့အတွက်ကျမတို့မပါလို့ရမလဲပြီးခဲ့တဲ့အင်ကာနေကလည်းကျမဒါနဲ့ပတ်သက်ပြီးတော့ဝင်ငှခဲ့တယ်ဒါပေမယ့်ဒီနေ့မှလည်းကျမဆက်ပြီးတော့ဝင်ငှခြင်းနဲ့ကျမတို့ယူပါယုံလေးလက်ခံရရှိလာဖို့အတွက်ကျမတို့အတတောင်မှမပါလို့ရမလဲမိ쇠ကျမတို့ဘက်ကနေပြီးတော့ယူပါယုံကိုအယုံဆိုင်ဖို့ရတဲ့အတွက်လို့ရတယ် ပြောတော့အယုံဆိုင်ဖို့ရံတွေ့လို့ဒါရင်လာအနာဂတိကျန်ဟာဒါနဲ့ပတ်သက်ပြီးတော့ပေါပြတဲ့အရာဖြစ်တယ်တိတ်ကောင်းတဲ့ကျွန်တော်တို့ကိုဖွင့်ပြတဲ့အရာဖြစ်တယ်အဲ့တော့ဒိုင်လာနာဂတိကျန်ခန်းကြီးလေးမှနေဘုခနေစာမင်းကြီးအိမ်မက်မက်တယ်နေဘုခနေစာယုံကြည်သူမဟုတ်ပါဘူးယုံကြည်သူလို့ကျွန်မပြောတဲ့ခါမှာအဲ့ဒီခင်မှာသာရဘဖြားကိုကူကယ်တော့သူတို့ကမဟုတ်ဘူးဒါပေမဲ့ဒန်ရီလာအပြင်သာရဘဖြားကိုသူကတိလာတယ်ဒန်ရီလာက အဲ့ဒီမှာနော်ထာဝရဖျားပေးတယ်ဉာဏ်ပညာနဲ့သူ့ရဲ့အိမ်မက်တွေအနဲ့ပြန်ပေးတယ်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတော်သူဖြစ်တယ်ဆိုတော့သူသဘောပေါက်တယ်အာမင်အဲ့တော့ဒါမဲ့ तू ကိုယ်တိုင်းကတော့ဖျားနေရင်းနှီးဆိုတော့တော်လာတဲ့ तू မဟုတ်ဘူးဖြစ်တယ်ဒီနေ့ကြတော့ तू အိမ်မက်မှတ်တယ်ယုံကြည်သူမဟုတ်ဘူးဒါပေမဲ့လေ तू ဟာပြောရမယ်ဆို तू မှာကောင်းတဲ့အချက်လေးတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ तू မြင်ရတဲ့ level ကို तू တကယ်စိတ်ဝင်စား ဘာဝဠုံနေပေမယ့် तू မြင်ရတဲ့အရာ तू စိတ်ဝင်စားအဲ तू ဘာလုပ်လဲဆိုကျမနဲ့တစ်ဖက်အငဲ၄၅မှာတရင်လာအနာဂတိချန်ခန်းကြီး၄အငဲ၄၅မှာငါနေဖို့ခနေစား ದಿ နန်းတော်၌ညီဝစ်စွာနေ၍စီးစိမ်ကြီးစင်အခါ तू အရင်ကောင်းကြီးရတဲ့အချိန်ဖြစ်တယ်ပြောမစုံဘုံ तू အမြင့်ဆုံးချိန်ကိုရောက်နေတဲ့အချိန်စီးစိမ်အလွန်ကြွယ်ဝတဲ့အချိန်မှာ trong မဘွေတော့အိမ်မက်ကိုမြင်၍တလုံးမမ တလွန်၁ရဲ့အိပ်ရာပြောကြတာဖြစ်တဲ့တလွန်ပေါ်မှာအိပ်ရစိတ်ထေးနိုင်အာယုံပြုတ်တော့ယူပါယုံအဖျင်တုံလှုပ်ချင်းတော့ငါရရလိဒီမှာ highlight လုပ်စေးချင်းတယ်စိတ်ထေးနိုင်အာယုံပြုတ်တော့ယူပါယုံသူမြင်ရတဲ့ယူပါယုံကိုသူကဒီတိုင်းပဲပြီးသွားတာမဟုတ်ဖ ೇನೆ အာယုံပြုတ်တော့ယူပါယုံလို့တုံးထားတယ်ကျွန်တော်တို့အချို့လူတွေကပြောတယ်အိမ်မက်တွေမက်တယ်မနက်ကြလို့ရှင်မမှတ်မိတော့ဘာကြောင့်လဲသိလား အာယုံမပြုတ်လို့ဖ you ြစ်တယ်အာယုံမပြုတ်ဘူးဆိုတာကမနဲ့မိုးလင်းလင်းချင်းမှာအဲ့ဒီအိမ်မက်ကိုအာယုံဆိုင်ဖို့လို့ရချရည်ဖို့လို့ရအာတန်ရှင်းပေးဖို့လို့ရအမွေမနဲ့မိုးလင်းလာနေကျမတို့အခြားကိစ္စတွေပဲနော်အလုတ်ရှုပ်ချုပ်ဆွေရှိသေးတယ်ဖုန်းစာဖွင့်ပြီးတော့နော်မက်ဆေ့ချ်တွေသွားပြီးသွားဆက်တာအကျွလည်းမလဲမနဲ့မိုးလင်းလာနေရုပ်ရှင်စကြည့်တဲ့အခွဲလေးရှိတယ်သူများလည်းဖုန်းစာပြောတဲ့အခွဲလေးရှိတယ်ကျမတို့လိုမျိုးမလုပ်ဘဲနဲ့အကေလို့များဖရားရဲ့ဖွင့်ပြတဲ့ယူပါယုံနေ အိမ်မက်တွေကိုကျမတို့အချိန်ပေးမယ်ဆိုရင် attention လုပ်မယ်ဆိုရင်အဲ့ညင်နေရတဲ့အရာတွေဟာကျမတို့တို့ဘုရားတံဆုံတစ်ခု message အရေးကြီးတဲ့ message ပေးတဲ့အရာတွေဖြစ်လာနိုင်တယ်။ Amen. Hallelujah. ဒါပေမဲ့ကျမတို့ဘက်ကမလုပ်ရမလဲ။အယုံပြရမယ်။ကြည့်ပါနေဗုခဒနေဇာကတကယ်တော့သူဟာယုံကြည်သူမဟုတ်ပါဘူး။ဘုရားကိုတိတ်တဲ့သူမဟုတ်ပါဘူး။ဒါပေမဲ့လေသူဟာအယုံပြတတ်တယ်။ ကျမတို့ဒါတင်ယူဖို့လိုရဲအဲ့တော့ तू အာယုံပြခြင်းကဘာဖြစ်လဲဆိုလို့ရှိရင်เนาะအငယ်37မှာငါအိပ်ပြုံစဉ်တွင်မြင့်မတ်တီကငါကြိရှု၍မြင်းကြီးအလယ်၌အယက်မြင့်သောတပင်တပင်ရှိထိုးအပင်သည်ကြီးပွား၏ခိုင်မာခြင်းတို့ရောက်၏မိုးကောင်းငင်တို့ထိ၍မြင်းကြီးစွန်းတိုင်အောင်ထိရှာ၏အဲ့တော့ तू အာယုံဆိုင်ပြီးတော့ तू ကြည်တဲ့အခါမှာဘာဖြစ်လဲ တိကြရဲယူပါယုံကိုသူမြင်လာရတယ်။အစကတော့သူကြောက်ဖို့ကောင်းတဲ့ယူပါယုံပဲဆိုတော့သူသိတယ်။ဒါပေမဲ့တဖြည်းဖြည်းနဲ့သူ့ရဲ့ယူပါယုံဟာပို့ပြီးတော့တိကြလာတယ်။မိတ်ဆွေသိလားကျမတို့ဒီကျမတို့ရဲ့မြင်ရတဲ့ယူပါယုံလေးကိုအာယုံဆိုင်ပြီးတော့ကြည့်တတ်ဖို့လို့ဒီမှာသူထပ်ပြီးတော့ပြောထားတာငါကြည့်ရှုရဲ I was looking I was looking တနည်းအားဖြင့်ပြောမယ်ဆိုအိမ်မက်သေးမှာတော့မကသူကပြန်ပြီးတော့ကြည့်နေသေးတာ ငါကြည့်ရပြအိမ်မက်ထိမှာကျမတို့ကြည်နေသလားရှော်လမုံမင်းကအိမ်မက်ထိမှာဖရားနဲ့စကားပြောတယ်အတီးပြောတာကျမတို့ဒါအိမ်မက်ထိမှာဆိုလို့ရှိရင်အဲ့လောက်တိအာရုံစိုက်မှာမဟုတ်ကျမတို့အိမ်မက်တွေတန်ဖိုးထားဖို့လေဖရားနဲ့စကားပြောတဲ့ကိစ္စကိုကျမတို့နော်အချိန် ကဲသူတို့မှာလုံတံပိုးထားဖို့ရန်တော့လိုတယ်အဲ့ဒီအိမ်မက်တွေကနေပြန်ထွက်လာတဲ့အခါမှာအဲ့ဒီအိမ်မက်တွေကိုမှတ်မိဖို့ရန်တော့ချရည်ဖို့လိုတယ်ချူကပြောရဲမှတ်မိမှာပါဒါမင်းနေတယ်လောက်လေးရောက်ကိုမိတော့တယ်နော်မနေ့ကကဘာအိမ်မက်မှတ်တာမနေ့ကဘာအိမ်မက်တနေ့ကဘာအိမ်မက်မှတ်တာမမှတ်မိတော့တသက်လုံးကိုမှတ်ခဲ့တဲ့အိမ်မက်တွေချမရည်ဘူးဆိုရင်တော့မှတ်မိနိုင်ဖို့ဆိုမဖြစ်နိုင်မိ့စွေချရည်ပါအဲ့မှာကြည်ပါနေပုခခနေစာကသုတ်ကြည့်ရှုတယ်ကြည့်ရှုတယ် I was looking อ่ายงไซไปด้ជ <noise> ីชุบ่เลยอ๋งเงิน7ยอดได้ค่ะไอ้เปียวล้วยหมินแมซินตะพันธ์ก็ជីชุเปียนเลยជីนอกตะคาแล้วแทบพี่ล้วยตุជីเลยติปินซาวดีฮูดอตัญญ์ษินดูเดียวพี่ก้าวเงินมาซิ้นลาล้วยอ่อแล้วဒီมาก้าวเงินตําန်းซิ้นลาเลยဆိုတော့ดูเนี่ยอะไรไอ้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 แม็กก็တော့เนาะอนတ်อเดิบเนี่ยบาเลยဆိုเลยชินไอ้ติปินก็ณีพุคขะณีสาဖြစ်တယ်だเมไอ้ติปินကိုก้าวเงินตําန်းข่มเลไลเลยပြီးတော့ တော့တရိတ်ဆန်နေကဲတော့ဖြစ်စီတယ်ဆိုပါမြင်ရတယ်အတိဘေကဘာလဲဆိုလို့ရှင်နေဘုခနီစာဟာကိုကိုကိုမနှိမ်ချဘူးဆိုရင်ဘုရားကန်သူ့ကိုခုတ်လဲမဲ့တရိတ်ဆန်ကဲတော့ဖြစ်လိမ့်မယ်တကယ်လို့သူဟာမနှိမ်ချတဲ့အတွက်ကြောင့်နွားလိုမျိုးပဲမြက်ကိုစားပြီးခွနနှစ်တိုင်အောင်သူနေရတယ်ဆိုတော့ကျွန်တော်တို့เนาะဒီအเจ้าရာကိုကျွန်တော်တို့သိမြင်ရတယ်ဟုတ်ပြီအဲ့တော့ဒါပေမဲ့ဒီအိမ်မတ်ဟာเนาะစိတ်ဝင်စားစရာကောင်းတဲ့အရာကဘာလဲဆိုတော့ ယူပယုံကိုစိန်ဝင်းတစားရည်ဝေချင်းရှိရှိနဲ့လေ့လာတဲ့ဒူအတွက်ဖရားသခင်ဟာကောင်းကြီးချမ်းထားတယ်ဆိုတော့ကျွန်တော်တို့တွေးရ။အဲ့ဒါပါလေဆိုတော့ယူပယုံကိုကြိုတိပြီးတော့နေဖို့ခနေစားဟာပြင်းစင်ခွင့်ရှိတယ်သူမ။သူတကေလို့နှိမ်ချမယ်ဆိုရင်သူနွားလိုမြက်စားရမှာမဟုတ်။ဒံယေလကပြောတယ်နှိမ်ချပါနှိမ်ချမယ်ဆိုရင်ရှင်မင်းကြီးဟာ အဲ့ဒီပြဿနာကနေလွတ်မြောက်လိမ့်မယ်။ဒါပေမဲ့ဝမ်းနေစရာတော့သူမနှိမ်ချအောင်။ဒါပေမဲ့ဖယားအခွင့်ရေးပေးလာကြီးပါ။အခွင့်ရေးပေးတယ်။ယူပါယုံကိုတံပိုးထားတဲ့သူတွေဒီသူတို့အတွက်ကောင်းချီးမင်္ဂလာဖယားပြင်ဆင်ပေးထားတယ်ဆိုတော့ကျမတို့တွေ့ရလွတ်မြောက်ရာလမ်းကိုဖယားကဖော်ပြတယ်ဆိုတော့တွေ့မြင်ရတယ်။ဒီလိုပဲဖာရောဘရင်လဲယောသတ်ကိုသူရဲ့အိမ်မက်ကိုပြောပြတယ်။တနည်းပြောဆိုဆိုသူရဲ့ယူပါယုံကိုသူတံပိုးထားတယ်။ ตุยุบอ่ะยงอูตูแอทเทนชั่นไปดิอายอนไซด์ดิเซ็งဝင်ซ่าดิไอ้ตัวตูနိုင်ငံရောตูနိုင်ငံကနေပြီတော့ကဘာတစ်ခုလုံးကိုတော့မကूंကြီးไลတေးดิလွတ်မြောက်ရာလမ်းခန်းซ่าအဘိမလက်မင်းလက်ဒီတိုင်းမှာအာဗြဟံမိမောက်သင်းယူရဲ့ခါဖခင်ကအိမ်မက်နဲ့လာစကားပြောတာကိုတူแอทเทนชั่นပေးတယ်မေးမလိုက်ဘူးနောင်နေမနဲ့မှာတော့တူလုတ်ချင်တာမလို့ဘာလို့လဲပြန်ပြီတော့အာဗြဟံကိုတောင်းမန်တယ်ဆူတောင်းပေးဖို့ပြောတယ် အဲ့ဒီအိမ်မက်အချိန်တုန်းไลท์လုတ်တဲ့ခါမှာသူနန်းတော်ကအမျိုးသမီးတွေအားလုံးပြန်လေဂျမ်းမာရတဲ့ခွင့်ရတယ်။တနည်းအားဖြင့်ပြောရမယ်ဆိုစက်ပြီးတော့ကလေးတွေနော်မျိုးစမပြတ်သွားတော့ဘယ်နဲ့မျိုးစစက်ပြီးရှိရတဲ့ခွင့်ဝင်ရ။ဖရာသခင်သည်ဒီနေ့အိမ်မက်တွေယူပါယုံနေကိုတံပိုးထားတဲ့သူတွေကိုကဲနှုတ်ချင်တဲ့ဖရာဖြစ်တယ်။အာမင်။အဲကျွန်မတို့ ယူပါယုံလေးတံမိုးထားတဲ့သူဖြစ်ဖို့လို့ရ။ယူပါယုံလေးဒီကျမတို့ဘက်ကနေပြီးတော့ရည်ဝေချင်းရှိရှိနဲ့စောင့်ဖို့လို့ရချိရှိဖို့လို့ရ။ကျမတို့ဘက်ကနေပြီးတော့ဘုရားဘက်ကနေတတိပေးချက်တွေများဖြစ်နိုင်မလား။ဘုရားဘက်ကနေငါတို့သုံးတခုအခွင့်အာဏအနှင်းနေခြင်းနေလား။ကျမတို့သံကြည့်တတ်ဖို့ရန်ရွတ်လို့ရ။ကျမတို့ယူပါယုံလေးကိုမေးလျော်မယ်ဆိုရင်တော့ ပညာနေတ <noise> ော့သူဖြစ်တယ်။ငါလူလူတို့ပညာနေတော့ကြောင့်ဆုံးရှုံးခြင်းတို့ရောက်တယ်။အခြားကြောင့်ဆုံးရှုံးတာမဟုတ်ဘုရားစကားမပြောလို့မဟုတ်ဝမ်းနဲ့မပေးလို့မဟုတ်အခွင့်အာဏာမအံနှင်းလို့မဟုတ်ကိုယ့်ဘက်ကနေပြီးတော့အဲ့ဒီအတွက်နှလုံးသားမရှိတဲ့အတွက်ကြောင့်ဖြစ်တယ်။ပညာနေတဲ့သူတွေကဘာဖြစ်မဲ့လဲ။ဆုံးရှုံးခြင်းတို့ရောက်လိမ့်မယ်။အမထင်ရှားတဲ့ယူပါရုံတွေကကျမတို့အာယုံဆိုင်ကြီး啊အာယုံဆိုင်ချင်းအပြည့်ပို့ပို့ပြီးတော့ပြည်ပြင်းလာမယ်။ပို့ပြီးတော့ထင်ရှားလာမယ်။ ဒါခါရဲပြပြနဲ့ထင်ရှားတဲ့ယူပာယုံကိုတန်းရမှာမဟုတ်ပါဘူးနေပုတ်ခတ်နေ सार ကိုကြည်ပါသူကြည်ရင်နဲ့ကြည်ရင်နဲ့ပို့ပြီးတော့ယူပာယုံကပို့ပြီးပြက်သားလာထင်ရှားလာတယ်နောက်ဆုံးမှသူကောင်းငင်တမန်ကိုပင်လေမြင်ခွင့်ရလာတယ်သူရဲ့အိမ်မက်အစအလေအစုံးကိုသူတိခွင့်ရတယ်အာမင်ကျမတို့အာယုံဆိုင်ပြီးတော့ယုံကြည်ခြင်းနဲ့ပြောပါယုံကြည်ခြင်းယူပာယုံတွေကိုကျမတို့ကြည်တဲ့အခါယုံကြည်ခြင်းလို့ရတယ် you 바이올로지마루치예까아대야예지못지바우루주마루토아다모베용지진네주마루찌리리다ဖះစီရလာတာဖြစ်လိမ့်မယ်ဆိုရင်နှလုံးသားနဲ့주마루용지비찌တဲ့အခါမှာဖះက주마루ကိုစကားပြောလာလေးလေးဖြစ်လာလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ဒါတွေကအရင်မကြည့်ပါ우စိတ်ဝင်စားငါအလုတ်ကိုပိုစိတ်ဝင်စားတယ်ငါလိုရမယ့်အရာတွေရှိသေးတယ်ဆိုရှယ်မီဒီယာတွေအရေးကြီး Entertainment တွေအရေးကြီး주마루ဒီအရာတွေပဲစိတ်ဝင်စားမယ်ဆိုရင် ဖုယားခင်စကားတန်တဖြည်းဖြည်းနဲ့ကျွန်တော်တို့ဒီမှာတိုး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 လာမှဖြစ်တယ်နောက်ဆုံးမှမကြားတော့တဲ့အထိဖြစ်လာလိမ့်မယ်ဖုယားခင်အတန်ကိုကြဲလောင်စွာသင်ကြားနေလားဒါမှမဟုတ်တိုးတိုးလေးပဲကြားတော့လားဒါမှမဟုတ်မကြားတော့ဘူးလားဖုယားတန်တင်ကြဲလောင်စွာကြားရင်သင်ဘာလို့လုပ်ဖုယားတန်တင်ခတ်မှန်းလို့ရရလဲစံစာဖိုင်နဲ့ချက်ချင်းဖုယားစကားပြောတယ်မနမိုးလင်းလာနေဖုယားရဲ့အတန်တင် ကြាយရတယ်တိုးညင်းတဲ့အတံပဲဖြစ်ဖြစ်ဒါပေမဲ့တဲ့အထေးမှကျေလောင်နေတယ် hallelujah အာမင်သမို့ဘုရားသခင်ဘလို့ရှာရှာမတွေ့နိုင်ဘူးဖြစ်နေလားမိစစ်စိတ်တတ်တော့မကြပါနဲ့ယနေ့ပြန်ရှာပါဘုရားသခင်ကသူ့ကိုရှာတဲ့သူတွေကိုအတွေ့ခံနေဘုရားဖြစ်တယ်အာမင် hallelujah အဲဒါဒန်ရီလာရဲ့အိမ်မက်ကိုဆက်ပြီးကြည့်အောင်ခုနကနေပုတ်ခန့်နေစာရဲ့အိမ်မက်ဒန်ရီလာရဲ့အိမ်မက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒန်ရီလာအနာဂတ်ကြံခန့်ကြီးခုနှစ်မှမြင်ရတယ်အဲ့ဒီအိမ်မက်ကသူ့ပထမဦးဆုံး ဒရဝါ၄ဘောက်သူမြင်ရတယ်။အဲ့ဒီဒရဝါ၄ဘောက်ကဒါတတိကြရလို့ရှိရင်လောကနိုင်ငံတွေကိုဖျက်စီးမဲ့ဒရဝါ၄ဘောက်ပေါ်ပြထားတာဖြစ်တယ်။အဲ့တော့ညီမလေးတို့เนาะခွနဲ့ငွေ73ကိုအရင်ဆုံးကြည့်အောင်။ဘာဘုလုံရှင်ဘရင်ဘေလရှာဇာနန်းစံပထမနှစ်တွင်ဒံယေလသည်အိမ်မက်ကိုမြင်ရ8ပုံစံ စိတ်သေးနိုင်အာယုံပြုတ်ပြီးမှမြင်မက်သောအရာတို့ကိုရေးထားသောအချက်ကငါဒံယေလသည်ညအခါအာယုံပြုတ်၍မိုးကောင်းကင်လေးမျက်နှာ၌လေတို့သည်တမောက်တရားပေါ်မှအချင်းချင်းတိုက်ကြလျင်တရဉ္ဇင်းမတူသောตาရေးလေးကောင်တို့သည်တမောက်တရားတွေကထွက်လာကြ යි ပထမตาရေးသည်ချင်းသေးနှင့်တူ၏ရွှေလင်းလက်အတောင်လေးရှိဒီမှာလဲတုံးလာတယ်အိပ်ပျော်စဉ်စိတ်သေးနိုင်အာယုံပြုတ်ပြီးမှ ఏ డిఓనిడ ာတော့မှာစိတ်ထဲမှာဘာဖြစ်လဲအာယုံပြုတယ်လို့ပြောတယ်အတန်ရှင်ပေးတယ် ఫో ကပ်စ်လုပ်တယ်စိတ်နှလုံးကဖုရားဘာပြောမလဲဆိုပြီးတော့စောင့်နေတာဖြစ်တယ်နော်အဲ့တော့စိတ်ထဲ၌အာယုံပြုပြီးမှာမြင်မှတ်သောအရာတို့ကိုဒီမှာလည်းထပ်ပြောတယ်ရေးထားသောအချက်ကကြည်ပါအင်စထရက်ရှင်ပေးတယ်မြင်တဲ့အရာတွေကိုချက်ချင်းပြောင်းရေးတယ်ဆိုတာတွေးမြင်ရ ညပြီ nah e းတော့ထပ်ပြောတယ်ငါဒံရေလာနေညခါအာယုံပြုတ်၍ကြီးခနာခရပြောတယ်အာယုံပြုတ်တယ်အာယုံပြုတ်တယ်သူလဲ I was looking I was looking သူလဲကြိနေတယ်စိတ်ဝင်စားတယ် attention ပေးတယ်အဲ့လိုမျိုးသူပြောတဲ့အခါမှာပထမအ우ဆုံးသူမြင်ရတာတော့ตาရည်ဖြစ်တယ်ချင်းသေးနေတူတဲ့ตาရည်ထွက်လာတယ်ပြီးတော့ထပ်ပြီးတော့ငယ်လေးမှကြီးတွေကငါကြီးရှုရနေစင်ကြီးသူဒီပထမตาရည်ကိုမြင်လို့ သူ့ရဲ့မြင်ချင်းကိုသူမရက်လိုက်ကျမတို့တစ်ခါလေးကြရင်ဖះအောင်ဆောင်နဲ့အမေကိုမြင်ချင်တာမြင်ပြီးဆိုရက်လိုက်တယ်ဟုတ်ကေဘိုင်ဘိုင် thank you jesus ဆိုပြန်ထွက်သွားသူတို့မဟုတ်ဆက်ပြီးတော့ဆောင်နဲ့ဖះရင်ထက်ပြီးတော့ဘာဖို့ပြအောင်မလဲဆိုပြီးတော့ဆောင်အဲ့မှာသူဆောင်တဲ့အခါမှာဘာမရလဲငါကြည့်ရှုရနေစင် i keep on looking keep on looking ဒါကြမှာအရေးကြီးရဲ့ကျမတို့လည်း keep on looking စက်ကြည့်ပါပြောပါအောင်စက်ကြည့်ပါကြည့်ရှုပါ စัจ jiwa ခါလီကြင်တို့မူကြည့်တယ်နာမည်ဆက်လိုက်ကြတော့ပြန်ထွက်သွားတယ်မျက်မှောက်တော်တွေခဏလာတယ်ဟောပြင်ပြန်ထွက်သွားတယ်ဟာလားအဲကျမတို့ ATM machine ကိုလာတယ်လို့ပဲဟောခလုတ်နှိပ်ပြီးကုလိုချင်တာရရင်ထွက်သွားတယ်ဖခင်နဲ့မိသဟာယဖွဲတာတို့ဖခင်ပြောချင်တာပြောတာအဆုံးထိနားထောင်တာတို့ကျမတို့မရှိအဲ့ဒါအရန်ရိုင်းပြတဲ့ဆက်ဆံရေးမျိုးဖြစ်တယ်ကျမတို့တခါတလေမှလူတယောက်ကိုတင်တော့တယ်တင်ပြောချင်တာပြောပြီးတင်ရချင်တာရပြီးပြန်ထွက်သွားတာ ထတဲ့မကောင်းဖြစ်တယ်ဟုတ်လားဘုရားသခင် ਨੇ လေကျမတို့ကအဲ့လိုမျိုးဆက်ဆံရေးမျိုးနဲ့တွားလို့မရဘူးဖြစ်တယ်ဘုရားသခင်ပေါ်ပြတဲ့အရာအဆုံးထိတိုင်အောင်နားထောင်ဖို့လိုအပ်တယ်အာမင်ဟုတ်ပြီအဲ့တော့ငါကြည့်ရွေးနေစဉ်သွေးအတောင်ကိုနှုတ်ကြိုက်မြေမကိုကိုချီကြွလိုက်လူကဲလို့ခြေဖြစ်မက်တဲ့ရဲလို့လူစိတ်သဘောကိုလေရိုက် ဒုတိယသားရည်ဒီဝုံနဲ့တူရဒုတိယမှာ तू မမြင်ရလဲဆိုဝုံနဲ့တူတဲ့သားရည်မြင်ပထမသားရည်ကတော့ချင်းသေးနဲ့တူတယ်ဒုတိယသားရည်ဝုံနဲ့တူတယ်အဲ့တော့ကြိပါ तू မြင်ရမြင်ကွင်းတွေကြောက်စရာကောင်းတဲ့မြင်ကွင်းတွေဖြစ်တယ်သားရည်လို့သူသုံးထားတာဖြစ်တဲ့တော့ beast တွေဖြစ်တယ်တနည်းပြောရမလို့ဆို demonic ဖြစ်တယ်နော်နှဆိုးနဲ့ဆိုင်နဲ့ယူပါယုံဖြစ်တယ်ဘယ်နည်းကနှဆိုးနဲ့ဆိုင်နဲ့ယူပါယုံမျိုးကြိုက်လဲမကြိုက်ဘူးဖြစ်တယ်နော်ကျမတို့အိတ်ထဲနေဖြစ်နိုင်အများဆုံးဖွတ်ပြေးခြင်းပဲဒါပေမဲ့လည်းဒံယေလာတည်တဲ့အရာတစ်ခုကဖရဲသခင်စီ တဲ့ zone တစ်ခုအလုံးလုံး ਨੇ ဒီတည်းမှာဖရားကြီးပေးခြင်းနဲ့ message ရှိတယ်ဆိုတော့တိပြီးတော့သူဆက်ကြည့်နေ။အဲဒါကြောင့်မို့တခါလေးမှာကျမတို့ youpa young ကိုစောင့်နေအချိန်မှာအတိုက်ခိုက် youpa young နေလာတက်တယ်။เนาะကျမတို့ distraction တွေလာတဲ့အတွေးခေါ်အမျိုးမျိုးတွေဝင်လာတက်တယ်။ဒါပေမဲ့အားပေးဖရားကြီး let me show နဲ့ဆက်ပြီးတော့စောင့်ကြည့်နေပါ။ဆက်ပြီးတော့ဖရားဖို့ပြလာတဲ့အကြောင်းစစောင့်နေပါ။ Amen ကျမတို့ကအဲ့လိုမဟုတ်ဘဲနဲ့ အချို့ယူပါယုံကမလာတော့တဲ့အခါမှာဖြစ်လာစိတ်တကြပြီတော့နော်ပြန်ထသွားတယ်ဆိုရင်အဆုံးမှဖျားဖို့ပြမယ်အအောင်ရှုံးသွားမှာဖြစ်တယ်ကျမနားလေကျမကိုရင်လေးကြုံမှုတဲ့ကျမဖျားနေအချင်းယူတဲ့အခါမှာဘေးကလာမဲမသိတဲ့အတွေးတွေကလေဝင်လာတယ် nga hoa မလို့ပါသေးဘူး nga dia လောပါဦးမယ်ဟာဟိုကိစ္စအလဲရှိသေးတယ်စားသဖြင့်ပါတယ်အတွေးတွေအကုန်လုံးဟာเนาะတခါတည်းပြုံပြီးတော့ဝင်လာတယ်တစ်ခုပြီးတစ်ခုအဲ့တော့မှပဲဘာကြောင့်မလုပ်လေသိလားတင်ငိန်တော့မှတင့်အထဲမှဘာတွေရှိလဲဆိုတာကလေထွက်လာတာဟို Coca-Cola ပြည့်ုံတဲ့လှုံလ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 ို့လို့ရှင်လေရက်လိုက်လို့ရှင်ဘာဖြစ်တာလဲဘို့ โซบิรเนาะตะคาเรถั่วลาเลยบ่အချိန်အုံနဲ့ถั่วลาเลยบ่ဒီလိုပဲတဏီกုံจุมารหัวเอาလောက်လိုက်တရားလောက်လိုက်တွေးダーတဲ့ခါမှာတင်ញည်ပြီးဖះရှည်လဲမတ်တဲ့ရေကိုအဲ့ဒီအတွေးတွေအကုန်ကပလုံးစီပြီးတော့ပြန်ถั่วลาတာဖြစ်တယ်โอเคဒါမิဘာလောက်ပို့လေဆက်ပြီးတော့ញည်ဝတ်စာဆောက်မှာဆက်ပြီးတော့ញည်ဝတ်စာဆောက်မှာအဲ့လိုမဟုတ်ဘဲဆက်မလှုပ်ပါနဲ့ဟဟလာจุมารအဲ့ဒီအတွေးတွေဝင်လာပြီမဲ့ဒန်ရေလာဟာဘာဖြစ်လဲဆက်စောင့်နေတယ် နာစိုးရီသူမြင်ရပြီမဲသူဆက်ဆောင်နေတယ်တရောဝါရီအမျိုးမျိုးသူနာမလဲဘူးနားမလဲဘူးဘာရီလဲဆိုပြီးသူနာမလဲဘူးဒါပေမဲ့လေသူနာမလဲပေမဲ့မရက်သွားဘူးဆက်ဆောင်နေတယ်တခါလေချိုးယူပါယုံနေသူနာမလဲလို့မရက်လိုက်နဲ့ဆက်ဆောင်နေပါဖះရက်တင်ထပ်ပြီးတော့ဖွင့်ပြมาဖြစ်တယ်ဟာလေလုယားအာမင်အဲသူဆက်ဆောင်နေတယ်ထပ်ပြီးတော့ယူပါယုံမြင်ရတယ်ငယ်ချောင်းမှာတဖန်ကကြိရှုပြန်၍ထပ်ပြီးတော့သူပါလုံးနေသေးတယ်ဆောင့်နေသေးတယ်ကြိနေသေးတယ် ချစ်တဲ့နဲ့သူတော့တာရေးတကောင်စီထိန်ဆိုင်ကျိုးပုံမှာ ng တ်အောင်၄ခွရှိဃောင်းလေးလုံးနဲ့ပြည့်စုံဤအုတ်ဆိုးရတော့အခွင့်လေးရှိโอเคအဲ့တော့သူအားလုံးသူမှတ်တမ်းတင်ထားတယ်ငါစက်ကြည့်နေတယ်နားမလဲလို့သူမရက်လိုက်ဘူးစက်ကြည့်နေတယ်ယုံကြည်ခြင်းနဲ့ဖယားတိုင်ပြောခြင်းနဲ့အရာတစုံတစ်ခုရှိတယ်ဆိုတာကိုသိပြီးတော့စောင့်နေမိစွေတိလားကျမတို့ဒီယုံကြည်ခြင်းမရှိရင်ဘုရားရဲ့ထံကိုမချဉ်းကပ်နိုင်မှာဖြစ်တယ် ယုံကြည်ခြင်းမမြင်ရတဲ့내ပင်မှာမြင်နိုင်ဖို့ရန်အတွက်အကြီးကြီးဆုံးသောကျမတို့ရဲ့အတ္တတာမှာရှိရမယ့်အကြီးသေးတစ်ခုဖြစ်တယ်ပြောပါဦးယုံကြည်ခြင်းယုံကြည်ခြင်းအကြီးကြီးရဲ့ဆက်ဆောင်မှုလို့လေဖယားငါ့ကိုစကားပြောမယ်ဖယားခင်ဒီယူပါယုံထဲမှာရှိနေတယ်ဒီယူပါယုံထဲမှာဖယားခင်လွမြောက်ရလန်းကိုဖွင့်ပြမယ်ဆိုပြီးယုံကြည်ခြင်းမျိုးဆက်ရှိဖို့လို့အပ်တယ်ကျမစောင့်နေခါမှာအမေမျိုးတွေးလိုက်မယ်ကျမယုံကြည်ခြင်းဆက်ရှိဖယားငါ့ကိုစကားပြောမယ်ဒီတွေးတွေဟာ ရက်တန်းသွားတဲ့အချိန်ရောက်လာဖခင်ငါ့ကိုစကားပြောတဲ့အချိန်ရောက်လာမယ်ဟာလေလုယာမယ်အဲ့တော့သူဆက်ပြီးလို့ဆောင်နေကြည့်တယ်အဲ့ခါမှာဘာနဲ့ဘာကိုတွေ့ရလဲချက်တဲ့နေတူတဲ့သရိတ်ဆောင်တွေ့ရတယ်အငယ်ခုနစ်ယောက်တဲ့ကထုံညအခါတဖန်ငါဒီအာယုံပြူစင်တွင်ကြီးစွာသောခွန်အားနဲ့ပြည့်စုံ၍အလုံးကြောက်မက်ဖွယ်သော စရုံထသားရဲ့ဒီထင်းရှိုင်းကြီးစွာသောတန်သွားလေးရှိကိုက်စားချိုးဖိပြီးကျွန်းတော်ရာကိုခြေဖြစ်နှင်းချေသူဒီအရင်သားရဲ့ရှိသည်များတို့ထထူးကြီဂျိုးစေချောင်းလေးရှိဟာနောက်ဆုံးမှာတော့သူမမြင်ရသည်လေဆိုတော့ခွန်အားနဲ့ပြည်စုံပြီးအလွန်ကြောက်မက်ဖွယ်ကောင်းတဲ့သားရို့တွေ့ရအလွန်ကြောက်မက်ဖွယ်လို့ပြောရကအရှိရဲ့သားရဲ့တွေတော့ပုံဆိုးတယ်ပုံကြောက်စရာကောင်းတယ်ကျမတို့သာဆိုအဲ့ဒီယူပါယုံနဲ့ချက်ချင်းထထွက်မှာပဲဟုတ်လားဒါမဲ့ဒန်ရီလာဟာဘာလုံးနေလေဆက်ပြီးတော့ကြည်နေစေပဲ သူဟာအဲ့ဒီတညထဲမှာသူအိမ်မက်၄ခုမှတ်တယ်အဲ့ဒီအိမ်မက်၄ခုဟာအားလုံးက show တဲ့အိမ်မက်တွေပဲဖြစ်တယ်နတ်ဆိုးလို့အကောင်တွေကိုသူမြင်ရတယ်ဒါရက်သူစက်ကြည့်နေ ဆက်ကြည့်တဲ့အခါဖြစ်သွားလဲသူ့ရဲ့ယူပါရုံအမှားပဲမရက်တော့ပါသူ့ရဲ့အိမ်မက်ကအမှားပဲမရက်တော့အငဲကိုးရောက်တဲ့အခါမှာထိုအခါကကြိရှုစဉ်ရာဇပလင်ကိုတီထား၍အသက်ကြီးသောသူတို့ဒီထိုင်တော်မူ၏အဝတ်တော်သည်မိုးပွင့်ကဲ့သို့ဖြူ၏သဘင်တော်သည်ဖြူသောသုံးမွေးနှင့်တူ၏ပလင်တော်သည်မီးလျံဖြီး၏ပလင်အောင်၌မီးစက်လှဲပင်းရှိမျက်နာတော်ပေါ်မှာမီးယောင်ကြီးထွက်လေ၏အတိုင်းမသိများစွာသောသူတို့သည်အမှုတော်ကိုဆောင်ရွက်၍အသင်ခြေမကရှီး ရောနိုက်ခါစား၍နေကြ၏တရားစီရင်ခြင်းကပြင်ဆင်၍စာဆောင်များကိုဖြန့်ထားကြ၏ဟာလေလုယာဘာလဲဖျားသခင်ပြင်တော်ကိုသူမြင်네အာမင်ဖျားသခင်ပြင်တော်ကိုဓာယီလာမြင်네အဆံတော်ကတော့နှဆိုးတွေသူမြင်네 မကောင်းလေသူမြင်တဲ့နားမလဲဘူးဒါပေမဲ့သူချင်းချင်းနဲ့အစိုးမှဘသူ့ကိုမြင်လဲဖះရကိုသူမြင်တဲ့ဒါကြောင့်မိတ်ဆွေတို့ကျွန်မပြောချင်တယ်သင်ဖះကင်တန်းနေယူပါယုံကိုဆောင်တဲ့အခါအမျိုးမျိုးသောအရာတွေအရင်လာလိမ့်မယ်အတွေးတွေအမျိုးမျိုးရောက်လာလိမ့်မယ်ငောင်ဝါမလို့ရသေးဒီယာမလို့ရသေးဒီမှာနှဆူရလေအချို့သောပုံရိပ်တွေမကောင်းတဲ့ပုံရိပ်တွေသင်ကိုနင်းဖះဆင်းကနေယူပါယုံရမှာမဟုတ်ငါစီကနေပဲရမယ်ဆိုပြီးသင်ကို6လနဲ့ယူပါယုံချိုးတွေပေးလိုက်မယ်ဒါပေမဲ့မကြောက်ပါနဲ့ဆက်ပြီးတော့ဆောင့်ပါဖះကင်ငါစကားပြောချင်တယ်ဆိုရင်ယုံကြည်ခြင်းနဲ့ဆက်ဆောင်ပါ ဖရားသခင်တဲ့အဆုံးမှာမြင်ရမှာဖြစ်တယ်ဒံယေလဟာအဆုံးမှာဖရားသခင်ကို追ခွင့်ရတယ်ဖရားရဲ့ပလင်တော်ကိုမြင်ခွင့်ရတယ်ဖရားရဲ့မျက်နာတော်ကိုသူ追ခွင့်ရတယ်ဟာလေလုယားဖရားရဲ့ပလင်တော်မှာရှိတဲ့အံ့ဩစရာကောင်းတဲ့မြင်ကွင်းကိုသူ追မြင်ခွင့်ရတာဖြစ်တယ်အဲ့မှာအငယ်73:34မှာဆိုရင်ယေရှုခရစ်တော်ကိုသူမြင်ရတယ်အဲ့ဒီချိန်မှာယေရှုခရစ်တော် လူသားနဲ့တူသောသူတို့ဒီနော်ဆက်ပြီးတော့ကျမတို့ကြည်ပါထုံညအခါငါသည်အာယုံပြ၏လူသားနဲ့တူသောသူတို့ဒီမိုးတိမ်ကိုစီလျအသက်ကြီးသောသူဤအထံတော်တို့ရောက်လာ၏ထိုသူတို့ဘုအထံတော်ပါသော twin ကြိုက်အယဲ့ရတိုးနိုင်နေ၍အတိအချင်းအသောဘာသာစကားကိုပြောသောလူမျိုးတကာတို့ကိုအောက်ဆိုးစေခြင်းကထိုသူသည်နိုင်ငံနှင့်တကွာအာနာဇက်တကိုးကိုယာ၏အာနာဇက်တို့ဒီကဘာအဆက်ဆက်တီနိုင်ငံတော်ဒီပြည့်စည်ခြင်းသို့မရောက်နိုင်ရယေရှုခရစ်တော်ရဲ့ သောစံရဲ့နတ်စုံသောကာလနဲ့ဆိုင်သောဗျာဒိတ်တော်ကိုသူရတယ်။တကယ်တော့ဒံယေလခေတ်ကာလယေရှုတော်မှမြေကြီးကိုလူသားအနေနဲ့မစင်းကြွသေးပါဘူး။ဒါပေမဲ့ဒံယေလဟာ"နိုးနောက်စုံသောကာလဗျာဒိတ်ကျမ်းကာလကိုသူဟာကြုံမြင်ပြီးတော့ဖီးယားသခင်သူ့ကိုဖွင့်ပြတယ်။ဘာကြောင့်မို့လို့လဲသူဟာယူပာယုံကိုစောင့်နေတဲ့အတွက်ကြောင့်သူတဲ့ဝမှာမြည့်ရသွားဘူး။နတ်စိုးတွေသူမြင်ပြီးရက်လိုက်လူသား ကိုယ်သူမြင်ခွင့်ရမှာမဟုတ်ယေရှုကိုသူမြင်ခွင့်ရမှာမဟုတ်ဒါကြောင့်ဒံယေလအနာဂတိကျမ်းဟာတကယ်ကိုအဓိပ္ပယ်နဲ့ပြွေးရတဲ့အနာဂတိကျမ်းဖြစ်လာပြီးနောက်မျိုးဆက်တွေအများဆိုတာကလိလာရတဲ့ကျမ်းဖြစ်လာတယ်။ယေရှုခရစ်တော်ကိုပရောဖက်ပြုထားတဲ့ကျမ်းဖြစ်လာတယ်။ဟာလေလုယာအာမင်အဲ့တော့ညီအစ်ကိုမောင်နှမတို့အဆုံးမှဘုရားကိုမြင်ရမယ်။အဆုံးမှတဲ့ယေရှုကိုမြင်ရမယ်။ယေရှုမျက်နာကိုကျမတို့ကအတွေ့အကြုံဆုံးဖြစ်တယ်။ဟာလေလုယာယူပါယုန်တွေထဲမှာကျမတို့အမြင်ချင်းဆုံးရဘုရားသခင်မျက်နာတို့ကိုမြင်တဲ့ယူပါယုန်ဖြစ်တယ်။ဘုရား ဖခင်ဘုရားရဲ့ကျေးဇူးတော်ဖခင်ရဲ့ဂရုဏာတော်ကညီမွေရတော့ဖြစ်တယ်ထိုအခါမှာသူရဲ့နှလုံးသားထဲကသူဘာလုပ်ချင်လဲသူဘာ ڑی လုပ်မလဲဆိုတော့အရာတွေကိုကျွန်တော်တို့သိမြင်ခွင့်ရလာမယ်ထိုအခါမှာယေရှုခရစ်တော်လိုပဲမြေကြီးမှာအမှုဆောင်တဲ့အခါမှာဖခင်မြင်စေချင်တာကိုမြင်ပြီးတော့လုပ်တဲ့သူကျွန်တော်တို့ဖြစ်လာနိုင်မယ်အာမင်အာမင်အဲ့တော့ကျွန်တော်တို့ဖခင်အ tan ကိုကြားခြင်းနဲ့ဒူရေးဒီနေ့မှာအဆုံးထိတိုင်အောင်ဖခင်ရဲ့အ tan တော့ကိုအာယုံဆိုင်ရအောင်ကိုအလုံးကိုအပေးချင်တာဖြစ်တယ် အခုညီကိုမောင်မအတို့ကျမတို့ရဲ့အသက်တာမှာဒီနေ့ဆက်ပြီးတော့ဆုံးဖြတ်ရအောင်ဖယားတိုင်ကိုရော့ရဲ့အတန်တော့ကိုရော့ရဲ့ဖွင့်ပြတဲ့ယူပါယုံကိုမြင်ပြီးတော့ကျွန်တော်ကျမသွားမယ်ကိုကုတ်ကဖယားဖွင့်ပြနိုင်တဲ့သူဖြစ်တယ်ဆိုတော့ငြိမ်ချပါကျမတို့ဘက်ကနေဖွင့်ပြဖို့ရန်အတွက်နေရာပြင်ဆင်ဖို့လိုတယ်ချိန်းကပ်ဖို့ရန်အတွက်လိုတယ်ဆောင်းဖို့ရန်အတွက်လိုတယ်ဇွဲရှိဖို့လိုတယ် ယုံကြည်ခြင်းရှိဖို့လိုအပ်တာဖြစ်တယ်။အာမင်။အဲတော့ဒီနေ့ကစပြီး subscription ပြီးတော့လက်တွဲလမ်းလျှောက်ကြည့်ပါစတင်ပြီးဘုရားသခင် ਦੀ တဲ့ကိုဖွင့်ပြခြင်းတွေပေးလာမယ်လို့ကျွန်မအထူးပဲယုံကြည်တယ်။ပြီးခဲ့တဲ့နေ့တွေမှာလည်းကျွန်မအင်္ဂါနေ့ညမှာကျွန်မဒါနဲ့ပတ်သက်ပြီးတရားဟောတယ် ဒီရရဲ့အနေနဲ့တွေ့မှာပင်လေလူတွေများဆိုတော့ယူပါယုံတွေရကြတယ်အိမ်မက်တွေရကြတယ်ဆိုတော့အကြောင်းလေးဒီမှာကြားသိရတယ်ဒါကဖရဲသခင်ဝိညာဉ်တော်လှုပ်ရှားနေခြင်းဖြစ်တယ်ဒီဘိတ်သိကျင်းဟာအရောက်ချင်းစီအပေါ်မှာနေရယူပါစေဒီမှာဒီညမှာလဲ activation တွက် suit down ပေးကြတာဖြစ်တယ်သင်ထဲမှာရှိပြီးသားဖြစ်တယ်ဖရဲတန်မှုကြားနိုင်တော့ဒူဖြစ်တယ်သင်နားကောင်းတယ်မြင်နိုင်တယ်မျက်စိလည်းကောင်းတယ်ဝိညာဉ်ရမျက်စိဝိညာဉ်ရနားတွေတဲ့အကုန်ကောင်းတယ်အရေးကြီးရ activate လုပ်ပေးဖို့ရန်တွက်လိုတာဖြစ်တယ် suit down ချင်းနဲ့ဖြွင့်ဖို့ရန်တွက်လိုတယ်ဖရဲရှင် မတဲနှလုံးသားကိုဖွင့်မှုရင်အတွက်လုံနေတာဖြစ်တယ်